โอเคอ่ะแล้วเปลี่ยนซ่าไล่ป่ะมั้ยเปลี่ยนซ่าไล่ป่ะมั้ยရှင်เปลี่ยนซ่าไล่ป่ะมั้ยเดี๋ยวเล็กๆละเนาะลงอ่ะลงอ่ะลืมเยสันเนี่ยเดี๋ยวเล็กวิ่งไล่มาวิ่งไล่ตัวมาตัวดิ2คู่เลยอ่ะตะมีตัวฉိတ်ท้าตัวหลุမျိုးเลยไอ้ไอ้หลุนี้ผิดตัวอ่ะผิดตาด้วยจําไม่ได้ခေါင်းလုံးဘူးလေနော်ဒီနည်းနည်းပြန်ဆောင်လိုက်ဒီနည်းနည်းပြန်ဆောင်လိုက်အောင်ဒီနည်းနည်းပြန်ဆောင်လိုက်မယ်ခိုင်းယူလိုက်ပါဦးဒီနည်းနည်းအဲ့ဟာနေဒီမှာတည်းရဲဟုတ်တယ်အဲ့ဟာမင်္ဂလာပါရှင်နာရတဲ့ရှင်မင်္ဂလာပါရှင်အဲ့တော့လေပင်ထောက်ဖို့လေတော့အလုံးမင်းမင်္ဂလာပါအဲ့တော့ထပ်ပြီးတော့မှအကူကြီးလေးတောင်းချင်ပါတယ်အဲ share ပေးထားပါ share ပေးပြီးွားတော့ဝင်းရံတဲ့သူတွေဒီတခြားဘာမှမမှန်မဲနဲ့အဝယ်မှန်လေးတွေလာတဲ့ခါမှပဲ app လုတ်ပေးခြင်းတစ်မျိုးသာလုတ်ပေးပါလို့အကူကြီးလေးတောင်းချင်ပါတယ်ကျန်တဲ့စကားလေးတွေမမှန်မဲနဲ့ပေါ့နော်မဟုတ်လို့ရှိရင်မဟုတ်လို့ရှိရင်ဘာမှမတွေ့ရတော့အဲအဲ့လိုမျိုးဖြစ်သွားမှဆိုလို့ပါ။ဒါဆိုတော့ LINE ကတော်တော်ကိုမကောင်းတဲ့ကြားရရအောင်ပါ။ဒါမျိုးတို့ကအလုံးလုံးနေရာဖြစ်တဲ့အတွက်ကြောင့်မလို့မျိုးတို့အဲ့ဒါလေးကူညီပေးပါလို့နော်။ပြီးရင်အဲ့ဒီအဝယ်မှန်လေးတွေ app လုတ်ပေးနေတဲ့သူမျိုးကိုပဲမျိုးတို့ကဝင်းရဲ့ message လေးတွေထည့်ပြီးတော့5000တသိန်း3သိန်းမို့ gigabyte လေးတွေကိုလက်ဆောင်ပေးပေးပါမယ်နော်။ဆွဲသီးလေးတွေတဲ့ညီမလေးຫນွယ်လေးဆွဲသီးကိုဘလောင်ဝင်းကျင်လေးຕົ້ງချင်လေညီမလေးဆွဲသီးကိုစိန်ဆွဲသီးတမိ15ဝင်းကျင်လေးຈັດသေးလားစိန်ဆွဲသီး15ဝင်းကျင်လေးတွေຈັດသေးရဲ့ထင်တယ်နော်15ဝင်းကျင်လေး2ခု2ခုຈັດတာလားဟုတ်ကဲ2လုံးပဲຈັດတော့တယ်ဒါလေးဆိုရင်15သိန်း5000ဒါလေးဆိုရင်15သိန်း5000ညီမလေးဒါလေး15သိန်း5000ညီမလေးမေမြတ်နှုတ်သက်ကျေးဇူးများတင်ပါတယ်အဲ့လိုမျိုးအဝယ်မှန်လေးကိုပဲ app လုတ်ပေးတာနေတယ်ဟောမကျေးဇူးတင်ပါပြီနော်ဘာဖြစ်လို့လဲဆိုတော့အဲ့ဒါဆိုရင်ရှုပ်လဲမရှုပ်တော့ဘူးအမတို့ကလည်းဝယ်သူရဲ့မှန်တစ်ခါရဲ့တွေးရတယ်နော်အဲ့တော့ဒီမှာပါအဲ့တော့ဒီမှာပါရှင်အဲ့တော့ဒီမှာပါအဲ့တော့ဒါလေးဆိုလို့ရှိရင်ဟောတမိမေမြတ်မေမြတ်နှုတ်သက်မေမြတ်နှုတ်သက်ကိုထည့်ပေးထားလိုက်အဲ့တော့ဒါလေး15သိန်း5000မဲနိုင်ပြီမဲ့စီးရင်ထဲမှာထည့်ပေးလိုက်မေမြတ်နှုတ်သက်ကိုဒါလေးက15သိန်း5000လေဘင်းရဲ့ကျိုးလေးကညီမလေးရေ23သိန်းနဲ့4000ညီမလေးတို့ဒီနေ့တသိန်းမို့5000မို့3000မို့ gigabyte တွေ skin symphony မှာတွားပြီးတော့ညီမလေးတို့ treatment မဲ့လုပ်လို့ကိုယ့်ရဲ့အလှပရေးရဘာညာတရကတွားလို့ညီမလေးတို့ဓာရီပါဝါလို့ရှိရင်ညီမလေးတို့အဲ့ဒီ5000မို့တသိန်းမို့3သိန်းမို့ရောမဲ့အပြင်ကိုမှဒီကက်ပါသွားရင်သူ့မှာ 5% short ပေးတာ 10% short ပေးရဆိုရအကျိုးကျေးဇူးတွေအများကြီးရှိတယ်အဲ့တော့ဒီဟာတွေကိုမကဒါတွေကို gigabyte တွေလည်းထည့်ပေးမယ်ဥစားတိုင်းအမရဲ့ပစ္စည်းတွေကတော့ short ပေးမှာအမကိုယ့်ဘက်ကို short ပေးတာ short ပေးတာတက်တက်ပဲအဲ့တော့ဆော့ဆော့ဆွဲသီးလေးမိတဲ့ညီမလေးအမစီမှာ15သိန်းဝင်းကျင်ဒီနှလုံးပဲရှိရောမယ်15သိန်း5000လေး15သိန်း5000လေးဒီတစ်လုံးရှိမယ်နောက်ထပ်တစ်လုံးလေးက15သိန်းနဲ့9000ဒါလေးက15သိန်း9000အဲ့တော့နှလုံးရှိမယ်ညီမလေးအဲ့ဒီ15ဝင်းကျင်လေးရဆိုရင်ဒီနှစ်ခုကိုဒီနှစ်ခုကိုယူပါညီမလေး15သိန်း5000ရယ်15သိန်း9000ရယ်အဲ့တော့အဲ့ဒီနှစ်ခုနော်အဲ့နှစ်ခုရှိပါမယ်ဆွဲသီးလေးကိုဘလောင်ဝင်းကျင်လေးသုံးကျင်လေးဆိုတာလေးလည်းပြောပေးပါနော်ပြီးသွားလို့ရှိရင်နောက်ထပ်ဒါလေးဆိုရင်တော့29သိန်းနဲ့4000 29သိန်းနဲ့4000မှာ29သိန်းနဲ့4000မှာတခြားမှန်လေးတွေမမှန်မေးပါနဲ့နော်ကျေးဇူးများကြီးတင်ပါတယ်ဝယ်သူရဲ့မှန်ကိုပဲ app လေးလုတ်ပေးပါနော်အဲ့လိုလုတ်ပေးတဲ့သူကိုပဲမဲလေးတွေတစ်ခါထည့်ပေးမှာမို့လို့ပါ26သိန်းနဲ့8000မှာနော်ဒီတစ်ခါ line မချနိုင်တော့မြတ်သူ line မကောင်းတော့ပို့ဆိုရဟုတ်တယ်မမဟုတ်တယ်ဟုတ်တယ် line မကောင်းတော့အကြောင်လေး line မကောင်းတဲ့ကြားနေရဟိုဘွယ်သူရဲ့မှတ်မတွေ့ရတော့ဘူးအဲ့ဒီဟိုဟာကြီးပဲဖြစ်နေမှာဆိုလို့အဲ့ဒါကြောင့်မလို့တခါတည်းလေးဝင်းရံတဲ့သူတွေကိုဝယ်တဲ့သူရဲ့မှတ်ကို app လုတ်ပေးတာလွဲပြီးတော့ကြံတဲ့မှတ်တွေကိုမတူမထည့်ပေးတော့ဘူးမဟုတ်ရင်အဲ့ဒါတွေနဲ့ပဲရှုပ်နေမှာအဲ့လိုမျိုးဖြစ်သွားမှာဆိုလို့အဲ့ဒါကြောင့်မလို့ပါရှင်ဒါလေးဆိုရင်26သိန်းနဲ့8000ဒီလိုမျိုးလေးရှိပါမယ်ရှင်26သိန်းနဲ့8000အဲ့လိုမျိုးလေးရှိပါမယ်ဒါလေးဆိုရင်28သိန်းနဲ့9000ဒီတိုင်းလေးရှိပါမယ်အဲ့တော့ဆွဲသီးလေးလိုချင်တဲ့ညီမလေးကမမကိုပြောပေးလေဘင်းကကျိုးလေးက23သိန်းနဲ့4000ဒါလေး23သိန်းနဲ့4000မှာဒီဟာလေးကလူငယ်အရန်ဆန်တဲ့ညီမလေးတို့ရေဒီမှာကြည့်လူငယ်အရန်ဆန်တဲ့ဒီဟာလေးကလေနော်အ
အဲ့တော့ဒီမှာပါရှင်အဲ့တော့ဝယ်ထားဩမဲထည့်ပြီးတော့ဝယ်ထားပြီးဟုတ်ကဲ့ပါညီမလေးမဲထည့်ပြီးမယ်ဝယ်ထားတဲ့သူတွေကကြတော့မမတို့ gift card တွေပေးတာဒီငွေသားနဲ့လုံးဝပြန်မလဲပေးဘူးနော်မမတို့လေတခါလေးလေး gift card ကိုပေးမယ်ငွေသားနဲ့ပြန်မလဲပေးဘူးညီမလေးတို့မသုံးချင်လဲညီမလေးတို့တခြားလူပေးလို့ရတယ်နော်အဲ့တော့အဲ့တခါတလေကျရင် gift card ကိုငွေသားနဲ့လာလဲမှဆိုလို့မမငွေသားတော့မလဲပေးဘူးနော်အဲ့ဒါလေးတစ်ချက်ပြောပေးတာဘာလို့ဆိုအမက3သိန်းမို့3သိန်းမို့3သိန်းမို့5သိန်းမို့ကိုဒါ gift card တွေထည့်ပေးထားတာဆိုတော့လေနော်အဲ့ဒါလေးတစ်ချက်ပြုပြောထားတယ်အားလုံးပြီးသွားတဲ့အခါကျတော့လို့ရှိရင်မမမဲနိုင်ပေးမယ်အားလုံးပြီးသွားတော့မမဲနိုင်ပေးမယ်ဒါလေးက23သိန်းနဲ့23သိန်းနဲ့4သိန်းလေးဒါလေးကျရင်ပြောပေးကျရင်ပြောပေးဒါလေးကိုဒါလေးကိုမင်းတို့ကထက်လျှော့ပေးဦးမယ်နော်နော်နော်ဒါလေးကိုထက်လျှော့ပေးဦးမယ်လိုင်းမကောင်းတော့တို့ဒီတိတ်မတက်ကြဘူးလေဟုတ်တယ်မမအဲ့ဒါကြောင့်မလို့လေလိုင်းမကောင်းတဲ့ကြောင့်မို့လို့အဲ့လိုမက်နေတအားများပြီးမက်နေကြက်ကုန်တာမျိုးပြီးနောက်တစ်ခါအဲ့မက်နေသူတွေလဲမက်နေသူတွေလဲဟိုဟာဟိုဟာမက်နေပိတ်ကုန်မှာဆိုလို့မက်နေပိတ်ကုန်မှာဆိုလို့အဲ့ဒါကြောင့်မလို့အဲ့ဒါကြောင့်မလို့ဒါလေးက23သိန်းနဲ့4000ညီမလေးစုဒါလေးကြိုက်ရင်23သိန်း4000လေးညီမလေးကြိုက်ရင်ကြိုက်ပြီညီမလေးပြောပေးမမကို short ပေးလို့ဒါပြောမမက short ပေးမယ်နော်ဒီဟာလေး23သိန်းနဲ့4000ပြီးညီမလေးတို့ကို gift card တွေကမဲပြန့်နိုင်ပေးမှာ gift card ကအရောက်စီတာကိုမဲပြန့်နိုင်ပေးမှာအဲ့လိုဖြစ်တဲ့အတွက်ကြောင့်မလို့နော်ဒီဟာလေးဆိုလို့ရှိရင်ကြိုက်တယ်ဆိုရင်ပြောပေးပါရှင်ကြိုက်တယ်ဆိုရင်ပြောပေးပါလေဘေးကကျူးလေးဒီ23သိန်းနဲ့4000မှာလူငယ်ဆက်ဆက် 80k ကျူးလေးနဲ့73ဘေးရေးဆွဲတီးလေးနဲ့ဒီလိုမျိုးလေးထုတ်ပေးထားပါတယ်ဒီမှာပါနော်ဒါလေးချက်စရာလေးနော်ဒီမှာဒီတိုင်းလေးအဲဒီတိုင်းလေးအဲ့တိုင်းလေးပါ23သိန်းနဲ့4000မှာ23သိန်းနဲ့4000မှာရှင်နော်အမလေးအပေါဆိုးချက်တယ်ပြီးတော့နှစ်ပြားတစ်စီးတယ်ဟုတ်မမကျေးဇူးများကြီးတင်ပါတယ်နှစ်ပြားတစ်စီးလည်းချွေးနေစာနဲ့ရှာထားရတာပါမမရေတွင်းနေရလည်းထိုင်မထားတော့လို့သူများစီအလကားယူထားတာမဟုတ်ပါဘူးပြီးတော့ဝင်းရံနေသူတွေကလေချစ်လို့ဝင်းရံတာမမလိုချင်လို့ဝင်းရံတာမဟုတ်ဘူးလိုချင်လို့ဝင်းရံတာမဟုတ်ဘူးသူတို့ချစ်လို့ဝင်းရံတာအဲ့လိုချစ်လို့ဝင်းရံပြီးတော့ကြံခဲ့မှာဆိုလို့သူတို့မန်းပိတ်သွားမှာဆိုလို့မက်ပိတ်သွားတဲ့ခါကြောင့်လို့ရှိရင်ဒီမှာကလေးတွေကမှတ်နေတာဖြစ်တဲ့အတွက်ကြောင့်မက်နေမတက်လာသူတို့ကမမှတ်တော့ဘူးမမှတ်တဲ့ခါကြောင့်လို့ရှိရင်ကြံခဲ့မှာဆိုလို့အဲ့တော့မက်နေမပိတ်ရအောင်မလိုအပ်တဲ့တခြားစာသားလေးတွေမပြောဘဲနဲ့ဝဲသူမန်လေးတွေကိုပဲအပ်ပေးလိုက်တဲ့ခါကျတော့သူတို့လည်းမက်နေမကျက်တော့ဘူးမက်မပိတ်တော့ဘူးဒီဘက်ကလည်းဝဲတဲ့သူတွေတခါရဲလေးတွေ့ရတယ်လေနော်လူတိုင်းကမြစ်တာနဲ့လှုပ်လှုပ်နေမှာပတ်စံနဲ့လှုပ်လှုပ်နေမှာမဟုတ်ဘူးဘလောက်ဘလောက်ပေးပါမယ်ဆိုပြီးတော့ပြောလဲလှုပ်ချင်တဲ့စိတ်ရှိမှလှုပ်ကြတာနော်အဲ့ကြောင့်မလို့ပေးတော့နှစ်ပြားတစ်စီးလို့လည်းမပြောပါနဲ့ရှင်အဲ့နှစ်ပြားတစ်စီးကလည်းနော်ချွေးနေစာပါပဲရှင်နော်ပတ်စံဆိုတာတန်ဖိုးရှိတယ်နော်နော်နောက်ဆုံးဘေးတထောင်လည်းတန်ဖိုးရှိတယ်ဘေးနှစ်ထောင်လည်းတန်ဖိုးရှိတယ်မြတ်သူကဟိုအပေါက်ဆိုးတယ်လို့ထင်နေလဲထင်မပြောတတ်တော့ဘူးဘာလို့ဆိုပတ်စံရဲ့တန်ဖိုးကိုနားလဲသူတွေကနှစ်ပြားတစ်စီးဆိုရယ်စကားမထွက်ဘူးမမAD1K 1g ဘယ်လောက်လဲဆိုညီမလေးအဲ့ဒါတော့မမမသိဘူးဘာလို့လဲဆိုမ ADK တိတက်အဲ့လိုရောင်းတာမျိုးမဟုတ်ဘူးပေါ့နော်အဲ့ဒီအတွက်ကြောင့်မလို့ဒါလေးဆိုလို့ရှိရင်တော့73ဘေးကြီးဆွဲတီးလေးနဲ့ကျိုးလေးကိုတော့ ADK လေးနဲ့မာတွဲပေးထားတာမျိုးပေါ့နော်အဲ့တော့ဒီဟာလေးဆိုလို့ရှိရင်တော့23သိန်းနဲ့4000ကြိုက်တယ်ဆိုရင်မမထက်လျှော့ပေးရုံပဲအော် ADK ဆွဲတီးအနေအောင်လေးနဲ့19သိန်းကဘယ်လောက်လဲရှင်တဲ့ADK ဆွဲတီး19သိန်းသမီး19သိန်းခွဲ19သိန်းခွဲညီမလေးဒါလေးက19သိန်းခွဲ black jet လေးတမိမီးမျိုးစာလေးပေးမမကိုဟိုကပေးမီးလေးပေးနိုင်တက်ချေဆို ODS ကပေါ်လာဟုတ်တယ်ဘာဖြစ်နေလဲမသိဒီနေ့ဆော့ဆော့ပထမမန်းမှာလေအဲ့လိုပဲလာပြီးတော့မှအလုံးလုံးလို့ဆိုပြီးတော့မှလာပြောနေတော့စိတ်ကအမှားလေးဟိုကတခုဖြစ်သွားပြန်ရောမီးထိုးစိန်လေးကဲမီထိုးစိန်လေး black jet ကိုမီထိုးစိန်ကမာသားမဟုတ်ဘူးเนาะတကယ်ကို black jet အစစ်ကလေးတမိဒါဆိုစစ်ချက်တောင်ထွက်ထားပြီးသားထင်တယ်เนาะဒီဟာလေးဆိုရင်ဒါလေးဆိုလို့ရှိရင်19သိန်း5000လေးမမကြိုက်ရင်ထက်လျှော့ပေးဦးမယ်เนาะเนาะရရတဲ့သူကနဲပေးမယ်ပေးရတဲ့သူကလူအများမို့တဲ့နားလည်းပေးเนาะဟုတ်ကဲ့ပါတကယ်ဘာလို့လဲဆိုတော့တယောက်ချင်းစီကိုပေးချင်တာပေါ့เนาะကိုလည်းပေးချင်တာပေါ့အဲ့လိုပေးချင်လို့လည်းအလုပ်တွေလုပ်ရတာပေါ့เนาะအဲ့တော့ဒီမှာပါရှင်အဲ့တော့ဒါလေးက 80k ဂျိုးလေးနဲ့ဒါလေးက black jet လေးမီထိုးစိန်အစ်စ်ကလေးနဲ့ပါဒါဆိုလို့ရှိရင်ကဒါဆိုလို့ရှိရင်19သိန်းခွဲဒီနေ့ live မှာဆိုရင်5000တသိန်း3သိန်းမို့ give out 6000ပေးအောင်မယ်ကဲနှစ်ပြားတစ်စိတ်ဖြစ်လားနှစ်ပြားတစ်ချမ်းဖြစ်လားပြောကဲ
ပြော9000 3000 3000 ညှက်ပြားတစ်စိတ်ဖို့လားညှက်ပြားတစ်ချမ်းဖို့လားနော်အဲ့တော့ဒီမှာပါရှင်ဒါလေးက19သိန်းခွဲလေး19သိန်း9000ကိုစင်ကာပူပို့ပေးတယ်ညီမလေးဥမ္မာကျော်မမတို့စင်ကာပူပို့ပေးပါစင်ကာပူ 5% နော်တမီးနော်စင်ကာပူဒီညီမလေးတို့အေဂျင့်က 5% မှာညီမလေးစင်ကာပူဒီအေဂျင့်က 5% မှာတခြားကြောင့်မဟုတ်ဘူးတခြားကြောင့်မဟုတ်ဘူးမြန်သူပြောတာကမဲ့နေရမြန်သူတို့ကလို့လဲဆိုတော့လူတယောက်က share ထားပြီးတော့ man တဲ့ခါကြလို့ရှင်အဲ့သူ့ရဲ့ man နေကြီးပဲတွေ့ရတယ်တွေ့ရတဲ့ခါကျတော့တခြားလူ man မတွေ့ရဘူးပြီး तू ကလည်းခဏခဏ share ပါများ man ဘိတ်ခံရတယ်အဘိတ်ခံရတဲ့ခါကျတော့ဒီမှာကလေးတွေကကြတော့လေဩအစာဆုံးဝင်းရနေသူတို့သူတို့က message ထည့်ပေးရဆိုတော့အဝင်းရနေတဲ့မှာမပါဘူးလို့သူတို့ကလည်းအဲ့လိုအထင်မှားသွားရောမှားသွားတော့ကိုကမပါတော့ဘူးအဲ့လိုဖြစ်မှဆိုလို့ upload တဲ့ခါကျတော့ဝယ်သူရဲ့ app လေးတွေပဲ man လေးတွေပဲ upload ပေးတဲ့ခါကျတော့ကိုလည်း man ထိမ့် man လို့ဖြစ်တဲ့အတွက်ကြောင့်မလို့ man မပိတ်တော့ဘူးဒီဝင်းရစင်းနေလေးတယ်လဲပါတယ်နှစ်ဦးနှစ်ဖက်အကျိုးရှိတာလေးကိုပြောပြတာပါမြတ်တူကမလေးကို့ချစ်လို့ဝင်းရနေသူတွေကတပြားမမရလဲဝင်းရနေမမတို့ဟုတ်တယ်မလားချစ်လို့ဆိုရယ်စိတ်နဲ့လှုပ်ပေးတာတပြားမမရလဲဝင်းရနေစိတ်နဲ့ကတ်ကိုစက်သိန်းပတ်ချလဲတရားရှိလားဆိုတော့မမအနည်းဆုံးလေးသည်16သိန်းခွဲမမအနည်းဆုံးလေးသည်16သိန်းခွဲအနည်းဆုံးလေးသည်16သိန်းခွဲနော်အဲ့တော့ဒီမှာပါဒီလိုမျိုးလေးဒါလေး19သိန်း5000လေးစိုက်တယ်ဆိုရင်ပြောပြထက်လျှော့ပေးပါဦးမယ်နော်မလေးမြတ်တို့အပေါက်ဆိုးရတယ်လို့ပြောတာခံရပြီးပြီပြောကြပါဦးကျမအရင်ပေါက်ဆိုးနေလားလို့တော်မြတ်တို့အပေါက်ဆိုးနေလားလို့အရင်ပေါက်ဆိုးနေလားပြောကြပါဦးတမိဟိုအော်ဒါလေးဒါလေးအဲဒီအလေးအဟုတ်ဘူးအဲ့ဒါလေးက78သိန်းကျော်7သိန်းပြချလေတဲ့ကတော့မရှိဘူးမမရဲ7သိန်းပြချလေတဲ့ကတော့မရှိပါဘူးအနည်းဆုံးလေးဆိုရင်16သိန်းခွဲဒါလေးဆိုရင်78သိန်းကျော်လေးအဲ့လေးဆိုရင်78သိန်းကျော်လေးပလဲလေးတွေကညီမလေးပလဲနှက်ကလေးရှိတယ်ပလဲနှက်ကလေး16သိန်းခွဲလေးရှိတယ်เนาะပလဲရောဘေးပလဲအစ်စ်ကလေးနဲ့ထူးထူးထဲထဲလေးနှစ်ရံတောင်ရှိတယ်ဒါလေးဆိုရင်78သိန်း6000 2000 78သိန်း6000 2000ဒါလေးဆိုရင်16သိန်းခွဲလေးဒါလေးက16သိန်းခွဲလေးနှစ်ဖူးပြောင်းနဲ့မလိုက်ဘူးလှလှလေးပြင်တော့ဟုတ်မမအဲ့ဆိုနောက်ဆိုရင်တော့နှစ်ဖူးရှိကိုနည်းနည်းချလိုက်မယ်ဒီနေ့ကတော့လုံးဝကတ်နေအောင်လို့ညနေအောင်လုံးဝရှင်းနေအောင်လို့ဆိုပြီးတော့မှလှုပ်ထားလိုက်တာချစ်လို့ပါမြတ်သူတွေဟုတ်ကဲ့ပါမမတည်တာကြီးစမြိုင်းတင်ပါဟုတ်ကဲ့အားလေးယူမယ်နော်တဲ့မအောင်မမမအောင်မ16သိန်းခွဲလေးကိုပြောတာလားမမရှော့တော့မရှော့ပေးရသေးဘူးဗောကိုမရဲ့16သိန်းနဲ့ပဲယူလိုက်နော်မမနော်16သိန်းနဲ့ပဲယူလိုက်ပါရှင်16သိန်းနဲ့ပဲယူလိုက်ပါမမရေ16သိန်းနဲ့ပဲယူလိုက်ပါတစ်ချက်လေးမြတ်သူဟိုဟာလေးပေးရှယ်ချက်ပေါက်လေးလာခဲ့ပေးပါပေးချက်ပေါက်ကိုရောက်သွားလို့ confirm ဖြစ်ပြီဆိုလို့ရှင်မြတ်သူကဒီမှာပြောပြမယ်နော်လူလိန်နေစီလဲရောက်သွားမှာဆိုလို့ပါလူလိန်နေစီလဲရောက်သွားမှာဆိုလို့ပါနော်နော်အားလေးယူမယ်နော်တဲ့။အော်ညီမလေးရေညီမလေးဥမ္မာကျောင်းမမကိုဒါလေးနော်ဆွဆွဆွဲကြိုးလေးနော်19နဲ့ပဲယူနော်။နော်19နဲ့ပဲယူပါညီမလေး19ခွဲမဟုတ်ဘူး19နဲ့ပဲယူ။အပေါက်ဆိုးလက်ချစ်နေဥမ္မာပါအမရေအဲ့ဆိုအပေါက်ဆိုးချလိုက်တော့မှာနော်။ဒါလူရက်ကဆိုင်ပြီးဟေးဟေးဟေးဆိုပြီးတော့တခါတည်းအော်ဟစ်ပြီးတော့ရောင်းပါမလားအဲ့လိုမျိုး။အပေါက်ဆိုးဆိုးနဲ့ရောင်းပါမလား။ညီမလေးတနာအော်မမနနာအော် US ပို့ပေးပါတယ်မမ US ကိုပို့ပေးပါတယ်ရှင်မမရေ။အဲ့တော့ဒီမှာပါဒါလေးက19နဲ့ပဲယူလိုက်ပါเนาะညီမလေးเนาะ19နဲ့ပဲယူလိုက်ပါရှင်အဲ့တော့မမကို page ချက်ပေါက်လေးတစ်ချက်လာပေးပါเนาะဘာလို့လဲဆိုတော့မမတို့လေအာ page ကိုတစ်ခါခေါ်ရဲဆိုတော့ကလူလိန်နေစီရောက်သွားမှဆိုလို့ပါအဲ့ဒါကြောင့်မလို့ပါရှင် page ချက်ပေါက်တဲ့ရောက်ပြီဆိုတော့ねအမကမဲလေးတွေကတော့နောက်ဆုံးမနိုင်ပေးမယ်ညီမလေးတို့နောက်ဆုံးတိမကြည့်နိုင်လေကိစ္စမရှိဘူးမမတို့ဘလောက်ပေါက်သွားတယ်ဆိုတဲ့ဟာလေး page ချက်ပေါက်မှာပြောပေးမယ်เนาะเนาะအဲ့တော့ကျေးဇူးများကြီးတင်ပါတယ်ရှင်ကျေးဇူးများတင်ပါတယ်ရှင် US ကိုပို့ပေးပါတယ်မမကြီးစိတ်ချပါနော်မြို့တော်လေးတိလား tracking number တွေပါတယ်ကအစာပို့ပေးပါတယ်ဘယ်လိုသွားရမလဲတဲ့ညီမလေးပင်ထောက်ပေးထားတယ်လေမမပင်ထောက်ပေးထားတယ်လေအခုအဲ့ပင်ထောက်ပေးထား link ကိုသွားလို့ရတယ်ဟိုအလွယ်ဆုံးပြောမယ်ဆိုရင်အခုညီမလေးဝင်ကြည့်နေတယ်မြတ်တူတူဆိုတဲ့ page ရဲ့ချက်ပေါက်ကိုလာခဲ့လိုက်ဟဲ့အဲ့ဒါအလွယ်ဆုံးပဲအခုညီမလေးကြည့်နေတယ်မြတ်တူတူဆိုတဲ့ page ရဲ့ချက်ပေါက်လေးကိုလာခဲ့ပြီနော်ညီမလေးနော်ညီမလေးဥမ္မာကျော်ကျေးဇူးများတင်ပါတယ်ရှင်သမီးတို့ချက်ပေါက်ကိုရောက်လာပြောပေးနော်ဥမ္မာကျော်ဆိုတဲ့နာမည်လေးနဲ့ဥမ္မာကျော်ဆိုရင်အင်္ဂလိပ်လိုပဲမမဝိထားတဲ့နံကလေးကဒါလေးကကြတော့မမပြောပေးမယ်ဒါလေးကသုံးလုံးစီညီမလေးမလေးရှားလဲပို့ပေးတယ်ညီမလေးမလေးရှားလဲဘယ်လောက်လဲ 5% နော်မလေးရှားလဲအေဂျင့်က 5% ပဲဒါလေးက68သိန်း9000 68သိန်း9000ကိုဒီမှာကြည့်သုံးလုံးစီအဟန့်ကြီးကြီးလေးနဲ့နော်သုံးလုံးစီအဟန့်ကြီးကြီးလေးနဲ့ပါသုံးလုံးစီဘယ်ဟာလေးလဲအော်23သိန်း4000သမီး23သိန်း4000ဒါလေးက23,400 ပါရှင်23,400ပါရှင်အပေါ့ဆူဆူနဲ့တာပြောချလိုက်ယူမလားမယူလားပြောလို့
လက်ကလက်စလေးကညီမလေးရေဒီဘက်က၃လုံးစီးလေးရကြတော့မမတို့60နဲ့1000ပါစိတ်နေလဲတအားများရယ်နော်ညီမလေး60နဲ့1000ဒီဘက်ကကြတော့3မှတ်ဆိုက်ဖြစ်သွားပြီသူက 0.77 ရှိတယ်ဒါလေးကကြတော့60နဲ့96သိန်းနဲ့8000ပြီးအလဲကဗရမားလေးဒီ205သိန်းနဲ့8000 205သိန်းနဲ့8000ပါညီမလေးတို့ရောက်ပြီလားသမီးဟာနော်အမသမီးဟိုကလေးဆက်ပြီးတော့မှပြောပြလိုက်နော်အဲ့တော့မမဆွဲထားကျိုးလေးလှတယ်ဟုတ်တယ်ဒါလေးလေ23သိန်းနဲ့4000ကိုဟိုကနေပဲယူ22သိန်းနဲ့8000နဲ့ပဲယူဒါလေးစိုက်တယ်ဆို22သိန်း8000နဲ့ပဲယူနော်22သိန်း8000နဲ့ပဲယူမမကစိတ်စစ်ချက်ကိုထည့်ပေးမှာပသိန်းရောသမီးတို့ပို့လို့ရပြီလားပသိန်းရလား MGL ပသိန်းရအောင်ပါလမ်းကြောင်းရှင်တွေတနည်းလေးဟုတ်တယ်သူတို့ကလေဘယ်လိုလဲဆိုတော့တနေ့နဲ့တနေ့ရလဲမမတော့နေ့စဉ်တစ်ခါကျရင်ရတယ်လို့ပြောပြီးနောက်ရကျရင်လမ်းကြောင်းလေးအခြေအနေကြောင့်ပေါ့အခုရဲ့ခေတ်ကာလအခြေအနေလေးနဲ့အဒီနေ့တော့ပို့လို့မရလို့ပါနောက်နေ့ရလောက်နေအော်ဒီနေ့တော့ပို့လို့ရပါပြီအဲ့လိုမျိုးလေးတွေဖြစ်နေတာညီမလေးညီမလေးတို့လေအဲ့လိုလေရန်ကုန်တွင်းမှာအသည့်တွေရှိရယ်ဆိုရင်လည်းပြောပေးပါအဲ့အသည့်တွေစီကိုရန်ကုန်မြို့တွင်း deliver free နဲ့အမှတော့ပို့ပေးမယ်နော်နော်အဲ့တော့ညီမလေးတို့ကြည့်ချင်တာလေးရှိရင်ဈေးနှုန်းလေးတွေနဲ့လည်းပြောပြပါ23သိန်း4000ကိုညီမလေး22သိန်း8000နဲ့ပဲယူသမီးဒါလေးကိုဖြုတ်ပေးပါမောင်းနော်ဒါလေးကိုဖြုတ်ပေးပါဦးပြီးတော့ရှင်သမီးနှစ်သွဲကျိုးလေးတက်ဥစ္စာလေးတက်ဆော့ဆော့တက်ပေးမယ်ဆိုရင်ဟာလေးတက်တက်လိုက်နော်ဒါလေးက22သိန်း8000နဲ့တာယူပါဒါလေးကြာရင်22သိန်း8000နဲ့တာယူပါစိတ်စစ်ချက်ကလည်းပါပါမယ်ဒါလေးတွေကလေအရန်ခက်စားနေတယ်နော်လူငယ်ဆန်းဆန်းလေးဝစ်ချင်တဲ့ညီမလေးတွေမမတွေဒါလေးယူပါပုံမှန်23သိန်း4000ကို22သိန်း8000နဲ့ပဲယူပါသမီးကခဲလေးနဲ့တို့ပေးထားလိုက်22သိန်း8000ဒါလေးဆိုရင်22သိန်း8000နဲ့တာယူပါရှင်ပြရလို့ရှိရင်အဲ့ give voucher လေးတွေကအကုန်မဲနိုင်ပြပါမယ်နော် give voucher လေးတွေကအကုန်မဲနိုင်ပြပါမယ်ကိုဆိုင်ဒီနေ့ဘာမှမကြွေးဘူးလားလို့လေ तू ကကြွေးတယ်မြတ်တော်မစားခြင်းဘူးဖြစ်နေတာမြတ်တော်စိတ်သိမ့်မကြွေးဘူးမမရဲ့တိလားမစားခြင်းဖြစ်နေပစ္စည်းတစ်တွေလည်းထွက်ထားတဲ့ခါကျတော့ကိုကအမြဲတမ်း live လေးပုံမှန်လုပ်ပြီးတော့လူချင်းတဲ့သူတွေက live ထဲမှာမကြည့်ပြင်တော့မှပဲနောက်မှပေါ့နော်ပြင်ပြန်ကြည့်ပြီးတော့လာလို့ရတယ်ဆိုပြီးတော့ပစ္စည်းအစ်စ်တွေထွက်တာလေးတွေကိုဟို live လုပ်ပေးတာပေါ့နော်ပြီးတော့ကိုတိုင် live လုပ်တဲ့ချိန်ကျတော့တန်တန်လေးရတယ် promotion လေးတွေကတစ်ခေါက်နဲ့တစ်ခေါက်မတူတာလေးတွေရတယ်အဲ့တော့ပစ္စည်းကလေတစ်မျိုးဝယ်ထားပြီးနောက်တစ်မျိုးဝယ်ရင်နောက်တစ်မျိုးကို 5% ပေးမယ်နော်တမျိုးဝယ်ထားပြီနောက်တမျိုးဝယ်နောက်တမျိုး 5% ငကားဆွဲသီးလေးညီမလေးရေငကားဆွဲသီးလေးမမစီကုန်နေတယ်သိမကြခင်တော့ထွက်ဖို့ရှိတယ်ညီမလေးငကားဆွဲသီးလေးကုန်နေတယ်ငကားဆွဲသီးလေးကုန်နေတယ်အဲမိနေတာခရမ်းဆွဲဖေးရလေးဝတ်ပေးလေခရမ်းဆွဲလေးတေးအပုတ်ပေးလားပသိန်ညီမလေးပသိန်ပုတ်ပေးတယ်တဲ့ညီမလေးပသိန်ကိုပုတ်ပေးရမမတို့ကတော့ MGN နဲ့ပဲချိန်လိုက်တာပေါ့နော် MGN ကြတော့သူတို့ကစိတ်ချရတယ်ညီမလေးရဲ့အဲ့လိုဆိုတော့အခါကျ MGN နဲ့ချိန်လိုက်တာပေါ့နော်အဲ့တော့ပသိန်ကိုပုတ်ပေးပါတယ်ညီမလေးလိုချင်တာလေးရှိရင်ပြောပါရှင်လိုချင်တာလေးရှိရင်ပြောပါရှင်ပြီးတော့မှဒီဘက်ကိုတမိခိုကလုပ်ပေးဟန်ချင်လို့ပုတ်ပေးဒါလေးဆိုရင်52သိန်းဒါဆိုရင်52သိန်းမှာနော်52 သိန်းပါရှင်ဆလေးဝါငကောက်လေးယူရင်တဲ့ဒီလာဆွဲတရဆိုင်လာပို့ဟုတ်မမဆိုင်လေးတော့ပို့ပေးနော်55ပေးရကျိုးလေးမရှိပါဘူးညီမလေးပိုးအဲလာမသိဘူးနော်ညီမလေး55ပေးရကျိုးတော့မရှိဘူးညီမလေးမမစီမာတော့လေညာ live ရှိအောင်မလားဆိုတော့မမအချိန်နေရပဲဟာလာကဲကျေးဇူးအများကြီးတင်ပါတယ်ကျေးဇူးအများကြီးတင်ပါတယ်ရှင်ဒီနေ့ညနေကျေအဲ့တော့အော်တခါလေးပဲနိုင်လိုက်ရမလားတခါလေးနိုင်မယ်ကွယ်နော်တခါလေးပဲနိုင်ပြလိုက်မယ်ကဲအဲ့တော့ဒီမှာအဲ့တော့ဒီမှာ19သိန်းလေးနဲ့နော်19သိန်းလေးနဲ့ပါတခါလေးပဲခရဆွဲဆွဲသီးလေးပြပေးမယ်ညီမလေးကေကေအဲ့တော့ gig cap ကိုကဘလောက်တန်လေးပေါက်မလဲဆိုတော့အမကြည့်လိုက်မယ်5000ကဲ5000 gig cap လေး5000 gig cap လေးပါအဲ့တော့ gig cap လေးပါတခါလေး
မတို့ကထည့်ပေးမှာပါဒီဟာလေးကကြတော့ skin sample မှာသွားပြီးတော့ညီမလေးတို့ treatment နေသွားလုပ်လို့ရတယ်တစ်လအတွင်းပေါ့နော်ညီမလေးတို့ကြိုက်တဲ့သူဒီကက်လေးကကြိုက်တဲ့သူသုံးလို့ရတယ်ညီမလေးတို့ကိုယ်တိုင်ပဲသုံးသုံးကိုယ့်ရဲ့ဆွေမျိုးတွေကိုပဲပြန်ပြီးတော့သုံးသုံးနော်အဲ့လိုမျိုးရပါတယ်ဒီမှာပါသူ့မှာဆိုလို့ရှိရင်လေညီမလေးတို့အမှကာဗွန်လေးဇာ DPS skin rejuvenation တန်လိုက်လိုင်းအစီချတာနော် NAD infusion ပြီးရင်hydra fish facial treatment ဓာတ်အကုန်သုံးလို့ရတယ်เนาะညီမလေးတို့ပြီးသွားလို့ရှိရင်ဒီကက်ပါသွားလို့ရှိရင်လည်း channel promotion တွေမှာဆိုလို့ရှိရင် 5% discount ထည့်ရအောင်ပါเนาะ 5% discount ထည့်ရအောင်ပါအဲ့တော့ဒီကက်ကလေးဒါ5000เนาะတမီးပြန်နာမည်ရေးထားလိုက်5000ကက်ကလေးပါညီမလေးအေးဆန်တာလေတစ်ခါရဲပဲနိုင်ပေးလိုက်တော့မယ်เนาะညီမလေးဆန်တာတစ်ခါရဲပဲနိုင်ပေးလိုက်တော့မယ်ရှင်အဲ့တော့ဒီမှာပါဒါလေးတွေကတော့အမလေးငွေသားနဲ့တော့ပြန်မလဲပေးဦးနော်ဘာလို့လဲဆိုတော့ဒါလေးကကြတော့အမကတမင်တကာကိုညီမလေးတို့ပေးအဲ့5000ပဲဟဲ့5000ပဲနော်5000ပဲညီမလေးရေအဲ့တော့ဒီမှာပါဒါလေးရောနော်ကျေးဇူးများကြီးတင်ပါတယ်ရှင်ရေနာလေးဝေဝါပေးသွားဒီမှာစပြီးတော့ကောင်းမြတ်တော်ရေနာမန်သမီးတစ်ဖက်ပြောဝင်းမစိတ်ကိုရောစိတ်ပါကျမ်းမှချမ်းသာပါစေစီးပွားလက်လာပါလေခုတက်ပို့ပြီးတော့တူပေါ်ပါစေလို့ဆုတောင်းပေးပါတယ်ညီမလေးရေကျေးဇူးများကြီးတင်ပါတယ်ရှင်ဒီမှာနော်ပြည့်ရပါလေပြည့်ရပါလေရှင်ညီမလေးတို့ရေအဲ့တော့လက်စွပ်ပုံစံမျိုးခရမ်းဆွဲသီးတဲ့တမိလက်စွပ်ပုံစံမျိုးဆွဲသီးအေးဆွဲသီးလေးတန်တန်လေးတစ်လုံးဆွဲသီးလေးတန်တန်လေးတစ်လုံးကဲဆွဲသီးလေးတန်တန်လေးတစ်လုံးရှိတယ်လေကွယ်ဟုတ်တနည်းအားမလေလက်ဆွတ်လို့မဟုတ်ဘူးလေကွယ်ကဲအဲ့အစ်စ်ထွက်တာခရမ်းဆွဲဆွဲသီးလေးခရမ်းဆွဲဆွဲသီးလေးဟုတ်ဘူးဘယ်မှာရောဘယ်မှာထားတာရောကဲအဲ့ဒါလေးပြပေးမယ်ပြပေးမယ်တန်တန်လေးကိုပဲပြမယ်နော်အရင်ဆုံးတန်တန်ကိုရင်ပြလိုက်မယ်မကြိုက်ဘူးဆိုမှတခြားဟာကိုထပ်ပြမယ်အယူဆုံးတန်တန်လေးကိုပဲပြလိုက်မယ်။နော်ကဲဒီဟာလေးဆိုရင်လက်စွပ်လေးတွေခရမ်းဆွဲလေးတွေလက်စွပ်လေးတွေပါရှင်။ဘယ်နှထားလိုက်လဲသမီးအဲ့ဒါလေးလေးတန်တန်လေးထွက်လာတော့မားတော်သဘောကျနေရလေ။အဲ့ဒါလေးတက်ပြီလား။ဘယ်နှထားလိုက်တော့အမတို့ခရမ်းလက်စွပ်လေးရဟုတ်ကဲ့မမခရမ်းလက်စွပ်လေးရလက်ညိုးကလက်စွပ်ဒီ36.5000မမလက်ညိုးဒီ36.5000လက်ခလဲဒီ46.5000 36.5000 46.5000စိတ်နှကလေးကညီမလေးရေဘလောက်ဝင်းကျင်လေးကြည့်ကျင်လဲမမကိုပြောပေးပါစိတ်နှကလေးကဘလောက်ဝင်းကျင်လေးကြည့်ကျင်လဲခရမ်းဆွဲသီးလေးကိုလေဒါလေးတန်တန်လေးတစ်လုံးရမယ်ရှင်တန်တန်လေးနဲ့ထွက်ထားပေးပါတယ်14,800တယောက်ပဲရမယ်14,800ကိုတစ်ခါလေးရှောင်းမယ်ဈေးပြောလိုက်မယ်14,800ကိုတစ်ခါလေးလေးရှောင်းမယ်ဈေးပြောလိုက်မယ်နော်143,000နဲ့သာယူ143,000နဲ့သာယူပါဒါလေး143,000နဲ့သာယူပါနှစ်ယောက်ထက်မရဘူးတယောက်ပဲရမယ်အော်ဒါလုံးဝမရပါဘူးနော်အဲ့တော့ဒါလေး143,000နဲ့သာယူပါပြီးသွားလို့ရှိရင်တော့ gig cap ကိုကမဲပြန်နိုင်ပေးဦးမှာပါအဲ့တော့ဒီဟာလေးဆိုလို့ရှိရင် 143,000 နဲ့သာယူပါရှင် 143,000 နဲ့သာယူပါရှင်နော်ဒါလေး 148,000 ကို 143,000 နဲ့သာယူပါအရောင်းလေးလေးဒီ fight စိတ်နဲ့ဆိုရင်4ရေကြောက်တဲ့ဆိုရင် fight တန်းပါရှင်စိတ်နဲ့ဆိုရင်4ရေကြောက်တဲ့ဆိုရင် fight တန်းပါရှင်အဲ့တော့ဒီမှာပါ143ခရမ်းဆွဲလက်ဆိုင်ကလက်တိုင်းဆိုင်သေးရှိလားညီမလေးသစင်ခိုင်လားမမသစင်ခိုင်လားမသိမမလက်တိုင်းလေးရမမလက်တိုင်းလေးတစ်ချက်ပြောကြည့်လိုက်မြို့သူဟိုဟာရှာကြည့်ပေးမယ်မြို့သူတို့စီမှာလက်တိုင်းကပုံမှန်က12 13 14 15 16အဲ့ဒီဝင်းကျင်လေးတွေဖြစ်နေလို့မမလက်တိုင်းကိုလက်ဆိုင်ကမမဘယ်လောက်လဲဒို့မှဆော့ချော့ပြီလို့မနေနိုင်ဘူးအဲ့လိုရှော့ကျင်တဲ့စိတ်ကလည်းမနေနိုင်ဘူးအဲ့တလိုဖြစ်တာခရမ်းဆွဲကိုဒီဘက်ဟိုဘက်သမီးဟိုဘက်ဖြစ်ပေးလိုက်တော့နော်အဲ့တော့အဲ့ဒီဟာလေးကိုကြိုက်တဲ့သူပြောပြနော်14,800ကို143,000နဲ့ယူ5,000ထက်လျှော့ပေးမယ်ဒီဟာလေးကဲဒါစစ်ချက်ရှိတယ်နော်ဒါလေးကစစ်ချက်တောင်ရှိတယ်ဒါလေးကလုံးဝ natural เนาะ amethyst ရယ် natural diamond ရယ်ပါအဲ့တော့ခရမ်းဆွဲလေးကြိုက်ရင်ယူပါဒါလေး143,000နဲ့သာယူပါ143,000နဲ့သာယူပါလက်တိုင်းလေးတွေကလိုအပ်ရင်ပြင်ပေးတယ်เนาะနှစ် site ကြီးနှစ် site သေးမြေသူပြင်ပေးပါတယ်စိတ်ချပြီးတော့ယူပါရှင်143,000နဲ့ယူပါတကယ်เนาะတန်တန်လှလှလေးပါအရောင်းလေးလေးဒီလက်ကောက်လေးอ่ะเนาะ
လက်တော့လေးကဘယ်လောက်လဲဆိုတော့လက်တော့လေးကလက်တော့လေးကညလက်တော့လေးလားရှင်နော်ညလက်တော့လေးဒီ49သိန်းနဲ့4000ပါအဲမမခင်ဇာနီမမခင်ဇာနီလိုက်ယူတယ်မမဘယ်ဟာလေးလဲချက်ပေါက်သွားပြီမမလူကျင်တာလေးကို screenshot လေးရိုက်ပြီးတော့လေချက်ပေါက်သွားပြီပါဘေးကစိတ်လားကြောက်လားစိတ်မှရှင် natural diamond စိတ်စစ်စစ်ပါ US စိတ်လို့ပြောရင်အတူပါရုရှားစိတ်လို့ပြောရင်အတူပါAmerican စိန်လို့ပြောရင်လည်းအတူပါ natural diamond ပါရှင် natural diamond လို့ပြောမှစိန်အစစ်ပါအခုကလေတချို့ကလေစိန်လားဆိုရင် US diamond အဲ US diamond ဆိုတာမသိဘူးလူတွေကနားမလည်ဘူးလေ US diamond ဆိုတာ diamond ဆိုရဲစကလုံးပါတာနဲ့ကိုစိန်လို့ထင်သွားပြီးတော့ဂျင်းထည့်ပြီးရောင်းနေတာနော်ရှစ်ခွဲတဲ့မမမြက်လက်တိုင်းရတယ်ရှစ်ခွဲဆိုရင်ညီမလေးလက်တိုင်းလေးသေးတယ်လက်တိုင်းသေးရင်မမဟိုဟာလက်တိုင်းအစ်စ်ကလေးနဲ့ခတ်ပေးမယ်ညီမလေးဘယ်ဟာလေးလိုချင်လဲဘလောင်ဝင်းချက်လေးသုံးချက်လဲအဲ့လိုသာပြောပေးအဲ့တော့ကိုကလေစိန်စစ်ချက်ကတည်းဆိုရင်10သိန်းကျော်တာနဲ့စိန်တယ်ကိုစိန်စစ်ချက်ကတည်းကိုထည့်ပေးတယ်ဆိုတာကတည်စီခြင်းလို့အခုအရန်ကြရထားကြရလေနော်အဲ့လိုဖြစ်တဲ့အတွက်ကြောင့်မလို့ပါဒါလေးဒီ natural diamond မှာရှင် natural diamond မှာနော်အဲ့တော့ဒီမှာဒါလေးကိုယူပါ14သိန်း3000နဲ့ယူပါ14သိန်း3000နဲ့ယူပါဒါလေးကိုကျိုးမဲလေးထည့်ပေးမယ်ပိုးကျိုးလေးထည့်ပေးမယ်ခင်ရန်လေးယူမယ်မမမမခင်စားနေလိုက်ချက်ပေါက်လေးသွားပေးမမအဲညီမလေးသင်ခိုင်းလက်တိုင်းရှစ်ခွဲဆိုလက်တိုင်းလေးတော့သေးတယ်လက်တိုင်းရှစ်ခွဲဆိုလက်တိုင်းလေးသေးတယ်ညီမလေးကိုမမတို့ကအော်ဒါလေးထပ်ပေးရမလားဘာဖြစ်လို့လဲဆိုတော့အမတို့ကွာလက်တိုင်းရှစ်ခွဲကြတော့သူကဒီလောက်ဆိုရင်သူဖြက်ပြရဖြက်လိုက်ပြီးွားတဲ့ခါကျလို့ရှိရင်အဲ့ရွှေကလက်ဟက်သက်ဖြစ်သွားမှာညီမလေးလည်းရွှေတွေရော့သွားလိမ့်မယ်အဲ့တော့မမကအဲ့လိုမျိုးဆိုရင်လက်တိုင်းလေးကိုဟိုသူ့ရဲ့အတိုင်းလိုက်ပြန်လုပ်ပေးတယ်နော်အဲ့တော့ပစ္စည်းလေးယူတဲ့သူကချက်ပေါက်လေးသွားပေးပါရှင်ပြီးတာနဲ့မြတ်တို့ကမဲပြန်ပြီးတော့နှိုက်ပေးပါမယ်ဂိတ်ကမဲပြန်နှိုက်ပေးပါမယ်เนาะအဲဒီ messenger မှာသွားပြီးတော့ယူပေးပါအဲ့ဒါလေးက confirm ပါเนาะ messenger မှာသွားယူပေးပါ confirm ပါရှင်เนาะပြီးတော့တခြားဗာလေးတွေပြပေးရမလဲဆိုတာပြောပေးပါရှင်ဒီကျိုးလေးကတမီဘယ်လောက်လဲဒီကျိုးလေးဒီခင်းရန်ဆွဲကျိုးလေးอ่ะအော်ဝင်မရတဲ့ကဲမမဒီလိုလုပ်မလားမမခင်စားနေလိုက်ဒီလိုလုပ်မလားဘုရား Viber လာမလားမမ Viber လာမလား Viber ဒီ39999333လုံးဆိုရဲ Viber 39999433လုံးဆိုရဲ Viber အဲ့ဒီ Viber လေးတွေကိုလာခဲ့လို့ရတယ်မမတမီးတို့မန်လေးမှာရေးပေးလိုက်မမချက်ပတ်ကိုဝင်မရဘူးဖြစ်နေရင် Viber လေးလာခဲ့ဖို့เนาะအဲ့ဒါလေးပြောပြပါအဲ့တော့ဒါလေးဆိုလို့ရှိရင်103,800ခွဲဒါလေးက103,800ခွဲပါ103,800ခွဲပါရှင်လှလိုက်တာတဲ့ဆွဲတီးတယ်เนาะစိုက်တာလေးရှိရင်ယူပါမမတို့เนาะစိုက်တာလေးရှိရင်ယူပါညီမလေးတို့မမတို့စိုက်တာလေးရှိရင်ယူပါသုံးညနဲ့ပမာဏလေးနဲ့သာပြောပြနော်သုံးပြည့်နဲ့ပမာဏလေးနဲ့သာပြောပေးဒီလို gig gap တရားမမတမင်တကာကိုမမရဲ့ပစ္စည်းမှလည်းမမ short ပေးထားတဲ့အပြင်ကိုဒီလို gig gap တေကတမင်တကာကိုထည့်ပေးတာနော်တမင်ဘောပင်နဲ့အစာရွေးလေးခဏတော့ပေးမမအဲ့တော့နော်အဲ့လိုတမင်တကာကိုထည့်ပေးတာပါနော်အကဲလို့ဒီလိုမျိုးကျုံမျိုးယူရတဲ့သူဆိုလို့ရှိရင်ကဲ3သိန်းနဲ့ကတခါရဲထည့်ပေးလိုက်ဒီလိုကျုံမျိုးကိုယူရတဲ့သူဆိုရင်3သိန်းနဲ့ကမဲနိုင်ဆရာဘလို့တခါရဲထည့်ပေးလိုက်မယ်3သိန်းနဲ့ကနော်အဲ့တော့စိန်ကျိုးလေးမှာလည်းအစ်စ်ထွက်ထားလေးတွေရှိပါတယ်ခင်ဗျာလိုင်းရပါโอเคအမကြီးဒီမှာဂျင်းတက်ခံရတော့မလို့ရနှစ်ကရက်တန်းနေလက်ကောက်ကို220တက်လာကျိလိုက်ပြီလားကျိလိုက်ပြီရမမအဲ့ဒါလေးကအရန်တန်လေအဲ့လိုတန်တန်လေးတွေပြပေးမယ်ညီမလေးတို့ခင်းဆွဲကိုလက်တိုင်းရှစ်ခွဲ9သိန်းကျော်လောက်ကနေလုံးလို့ရလားညီမလေးခင်းဆွဲလက်တိုင်းရှစ်ခွဲ9သိန်းကျော်ဆိုရင်မရဘူးညီမလေးခေါ်လေးပေးတမီးလေး6သိန်းကျော်လေးတွေပုံစံပြမယ်ဟမ်ဒီမှာ spinner လေးတွေတို့ဒီဟာလေးပြမယ်ဘာလို့လဲဆိုတော့မမတို့အဲ့လောက်ဆိုလို့ရှိရင်လက်တိုင်းရှစ်ခွဲဆိုဒီမှာဒီလိုလက်တိုင်းအသေးလေးတွေနဲ့ဒီလိုရွှေပပလေးတွေနဲ့ဒီတိုင်းလေးတော့ရမယ်ဒီတိုင်းလေးတော့ရမယ်နော်ရွှေထူထူကြီးနဲ့ရမှာမဟုတ်ဘူးညီမလေး9သိန်းဆိုရင်ဒါပေမဲ့9သိန်းတော့မရနိုင်ဘူးအခုဒါလေးဆိုလို့ရှိရင်တော့8သိန်းနဲ့7000ရှိတယ်မမတို့နော်ဒီလိုမျိုးလေးရှိတယ်အကဲလို့ spinner လေးဆိုလို့ရှိရင် spinner တမိဒီမှာဒီ spinner လေးကဲ spinner ခင်းရံရောင်လေး spinner ခင်းရံရောင်လေးပြီးတော့လေမမဒီရဲနာလုပ်ငန်းနဲ့ပတ်သက်လို့မမတိတာလေးဆိုမမအကုန်ပြောပြမှာနော်ခင်းရံဆွဲလေးကလက်တိုင်းပြင်ပေးတယ်ခင်းရံဆွဲလေးတွေကလက်တိုင်းပြင်ပေးပါတယ်အဲ့တော့ဒါမျိုးဆိုလို့ရှိရင်6သိန်း3000နဲ့6000
ကဲဒါမျိုးလေးဆိုလို့ရှိရင်တော့6သိန်း3000နဲ့6000ဒီလိုမျိုးလေးနော်6သိန်း3000နဲ့6000အဲ့လိုမျိုးလေးတော့ရှိမယ်ပပရရလေးနေတော့ဝယ်လို့ရမယ်ညီမလေးနော်5သိန်းဝင်းကျင်ကတော့နည်းနည်းခက်တယ်ညီမလေးရဲ့နော်5သိန်းဝင်းကျင်ကတော့နည်းနည်းတော့ခက်တယ်အဲ့တော့ဒီခရမ်းဆွဲလေးကြီးစိုက်တယ်ဆိုရင်ပြောပြီးလက်တိုင်းလေးတွေကပြင်ပေးပါမယ်အဲ့တော့ဟိုကရောက်ပြီလားမမခင်စားနေလိုင်ရရောက်ပြီလားရောက်ပြီလားเซียนล้วยไว้ล่ะมะม่ามะม่ารู้มิงลาเซียนลีดิล้วยไปโลตะเต็งอินแท้เนาะเอ๊ะสู่เส้นเต็งวินจิเส้นเต็งวินจิสู่แท้ๆเลียะมะม่าป่ะเส้นเต็งวินจิสู่แท้ๆเลียะบาลุเลยสรมะม่าเปียๆมั้ยดาမျိုးลีดีโลမျိုးปုံสันမျိုးลีขับไปมั้ยมะม่าเปียๆมั้ยดาลิสู่12เต็ง2000ดาลิสู่12เต็ง2000ดีโลปုံสันမျိုးลีสู่ญาติมาลี12เต็ง2000วินจิลีเนี่ยเวคียันซ้วยลีโหเลยมะม่าดีปုံสันลีทุบไปมั้ย12သိန်းလောက်နဲ့ထုတ်ပေးမယ်။ဒါမှမဟုတ်2သိန်းလောက်တော့ပို့သုံးမယ်။ဒါဆိုရွှေလေးလည်းပို့ထုတ်သွားမယ်။ညီမလေး daily wit တာလည်းအကြမ်းမင်းပို့ခံသွားလိမ့်မယ်။အဲ့တော့ဒါမျိုးလေးဆိုလို့ရှိရင်တော့12သိန်း2000။ဒါလေးဆိုလို့ရှိရင်တော့12သိန်း2000။ဒါလေးဆိုရင်တော့12ရပြီလားညီမရယ်မမခင်စားမိလားရပြီနော်။ရပြီနော်။ကျေးဇူးများညီမရယ်မမရယ်ကျေးဇူးများညီမရယ်မမငွေလေးစီရင်မင်္ဂလာစီရင်လေးမမရယ်မင်္ဂလာစီရင်လေးလွှဲပေးနော်3သိန်းအထက်တသိန်းအထက်လေးမမလွှဲပေးလို့ရပါတယ်မင်္ဂလာဆီယံလေးเนาะမင်္ဂလာဆီယံလေးလွှဲပေးပါမမယူထားတဲ့ဆွဲသီးလေးပဲရောက်သွားတော့မမဆီယံလေးဝင်တာနဲ့မင်းတို့မဲလေးပြန်နိုင်တော့မယ်เนาะမမဆီယံလေးဝင်တာနဲ့မင်းတို့မဲလေးနိုင်ပေးမယ်အဲ့တော့ဒီမှာပါဆီယံဝင်တဲ့သူမဲလေးတစ်ခါနဲ့နိုင်ပေးပါမယ်เนาะအဲ့တော့ဒီမှာပါရန်တာလေးဝယ်ပါပေးသွားနေမှစပြီးတော့ကမြတ်တော်ရန်တာမင်းများတွဲဖက်ပြီးတော့ဝင်းမစေကိုရောစိတ်ပါကျမ်းမာချမ်းသာပါစေစီးပွားလက်လာပါလေခုတက်ပို့ပြီးတိုးပွားပါစေလို့ဆုတောင်းပေးလိုက်ပါတယ်မမကျေးဇူးများကြီးတင်ပါတယ်ရှင်14သိန်း3000နဲ့မမအရန်တန်နဲ့ပိုးချိုးလေးထည့်ပေးမယ်မမကိုနော်ပိုးချိုးလေးထည့်ပေးမယ်နော်အဲ့တော့ဒီမှာပါဒီစီးရိုင်းဒီမှာလေးရှင်အဲ့ဒီမှာပါခရမ်းဆွဲသီးကိုစိတ်နဲ့မဟုတ်ဘဲနဲ့ရှိတယ်နော်ခရမ်းဆွဲသီးစိတ်နဲ့မဟုတ်ဘဲနဲ့ရှိပါတယ်ရှင်မမငွေလွှဲလေးစိတ်ရမင်္ဂလာစီရလေးဝင်တာနဲ့တစ်သိန်းအာ5000 3သိန်း gigat လေးတွေရဲ့ဟိုဟာဗါလဲမဲလေးနိုင်ပေးမယ်နော်မမနော်အဲ့တော့ဒီမှာပါဒါလေးဆိုလို့ရှိရင်တော့28,000သူကဂုံမန်လေးနဲ့20လေး28,000လေး28,000လေးဒီမှာစိတ်နဲ့မကြိုက်ဘူးတချို့ကျတော့စိတ်နဲ့မကြိုက်ဘူးခင်ရွှဲဆိုသူကခင်ရွှဲအချစ်ကြောက်ကိုတီးတန့်ကြီးဆောင်ကြတာအဲအဲ့လိုမျိုးဆိုရင်ဒီမှာ28,000ဒါလေး28,000မှာဒါလေး28,000မှာဒါလေးဆို28,000မှာအဲအဲ့လိုမျိုးလေးရှိမယ်နော်ဒီတိုင်းလေးရှိပါမယ်ရှင်အဲ့တိုင်းလေးရှိပါမယ်ရှင်ခဏလေးဆောင်ရတယ်မမပြီးသွားတာနဲ့ဆီယံလေးဝင်တာနဲ့မဲလေးတစ်ချက်တစ်ခါနဲ့နိုင်ပေးမယ်နော်မဲလေးတစ်ချက်တစ်ခါနဲ့နိုင်ပေးပါမယ်ရှင်ရပါတယ်ရှင်မမတို့ရေကျေးဇူးများတင်ပါတယ်ပစ္စည်းပထမတစ်မျိုးယူထားတဲ့သူကနောက်တစ်မျိုးထပ်ဝယ်တဲ့ခါကျရင် auto 5% shop ပဲနော်အခုမြန်သူတို့ချန်နေပဲပစ္စည်းတစ်မျိုးယူလိုက်တယ်နောက်တစ်မျိုးထပ်ယူတယ်မလား auto 5% shop ပဲတပိ4သိန်းခွဲတန်းငကလေးတွေပြပေးပါအောင်ငကောက်လေးတွေ4သိန်းခွဲတန်းငကောက်လေးတွေပြပေးပါအောင်နော်နော်4သိန်းခွဲတန်းငကောက်လေးတွေပြပေးပါအောင်နော်ငွေလဲလေး3-4ဘက်လောက်ဆောင်လာရတယ်မမကတော့လေအဲ့လိုမျိုးတော့မဆောင်ဘူးအလွန်ဆုံးမမကလေတစ်ပတ်နှစ်ပတ်အဲ့ဒါထန်ကုန်ပဲစီရန်လွှဲထားတယ်ဆိုလို့ရှိရင်မမထန်ကုန်နှစ်ပတ်လောက်ပဲဆောင်ပေးတယ်ညီမလေးနော်ဘယ်အကောင့်ကိုလွှဲပေးရမှာလဲမမမြတ်စင်ဆိုတဲ့နာမည်နဲ့ပဲလေနော်ပေးပေးထားတယ်နော်အမအဲ့ဒါလေးကပေးရှဲချက်ပေါက်လေးမှာပြောပေးလို့ရတယ်တမိအဲ့လိုဟိုလိုတန်းလေးတန်းလေးနဲ့ပေးလေတန်းလေးနဲ့ပေး၄သိန်းခွဲလေးပြပေးမယ်မမတို့၄သိန်းခွဲလေးငကောက်ကလေးတွေအရန်ရောင်းရတယ်အခုထပ်ထုတ်ထားတာဗနေရံမဲကြံမလဲဆော့ဆော့၄ရံမဟုတ်၃ရံမဲကြံတော့မယ်နော်၃ရံမဲကြံတော့မယ်၄သိန်းခွဲ၄သိန်းခွဲ၃ရံမဲကြံတော့မယ်အဲ့ဒါလေးဆိုငကောက်လေးတွေပေါ့ပေါ့ပါပါဝက်ချစ်စရာလေးတွေနော်အဲ့တော့ငွေလွှဲရတော့မမက3-4ဘက်တော့မဆောင်ပေးဘူးနှစ်ပတ်အလုံးစုံပဲဆောင်ပေးတယ်နော်မမကိုဆီယံလေးသွင်းမိထားရင်မမနှစ်ပတ်တော့ဆောင်ပေးပါတယ်နှစ်ပတ်တော့ဆောင်ပေးပါတယ်ရှင်နော်နှစ်ပတ်တော့ဆောင်ပေးပါတယ်ရှင်နော်အဲ့တော့ဒီဟာလေးတွေလည်းကြိုက်ရင်ယူပါရှင်ကြိုက်ရင်ယူပါနော်ကြိုက်ရင်ယူပါရှင်ကြိုက်ရင်ယူပါရှင်ချစ်သူဘာတော့ချစ်သူထမင်းဆောင်တစ်ခုခုဆောင်ဟုတ်ဆောင်းတော့ဆောင်းမင်းဒီဘက်ကနည်းနည်းဝင်ပါရမင်းဒူးတိုက်အော်ဟုတ်မှရပြည့်ငွေဝယ်ပြီးမှအပြည့်မယ်နော်ရတယ်ညီမလေးရတယ်ရတယ်ဒီလားနှစ်ပတ်လောက်ကတော့မမဆောင်ပေးတယ်ညီမလေးနှစ်ပတ်လောက်ကတော့မမဆောင်ပေးတယ်အဲ့တော့ဒါလေးဆိုလို့ရှိရင်၄သိန်းခွဲချစ်စရာငကောက်လေးတွေ၄သိန်းခွဲကြောက်စိမ့်လက်စွပ်လေးရှိလားတမီကြောက်စိမ့်လက်စွပ်လေးအလုပ်ကလေးရှိတယ်ရှိတယ်နော်ကြောက်စိမ့်လက်စွပ်လေးရှိတယ်မမပြပေးမယ်နော်ဒါလေး၄သိန်းခွဲဒါလေးကတော့လုံးဝမလျှော့တော့ဘူးဘာဆိုမြို့တော်ကလေ၄သိန်းခွဲကိုပြီးသွားလို့ရှိရင်ဒီမှာ5000 3သိန်း3သိန်းကိကက်ကမြို့တော်ပြန်နိုင်ပေးရအောင်ပါနော်အဲ့ဒါကြောင့်မလို့ဒါလေးကတော့လုံးဝမလျှော့တော့ဘူးရှေ့မှာလည်းလုံးဝမလျှော့ထားဘူးရောင်းထားတာ၄သိန်းခွဲနဲ့အဲ့တော့ဒါလေးကြိုက်တယ်ဆိုရင်တော့၄သိန်းခွဲနဲ့ယူပါခရမ်းဆွဲလေးဒီမှာဟိုခရမ်းဆွဲလေးရောက်ဖြစ်တယ်စလင်းဝါလေး
ဆက်လင်းဝါလေးကိုဒီမှာဝိပြအောင်မယ်ချစ်သူရေးမင်းကိုဝိပြပေးပါအောင်ကဲကြောက်စိမ့်လေးလေကြောက်စိမ့်လေးကိုအဆောင်နေနဲ့ပေါ့နော်ဈေးလည်းကြီးကြီးမဟုတ်ဘူးပေါ့ဈေးကြီးကြီးမဟုတ်ပဲကြောက်စိမ့်အဆောင်လေးနေနေပဲတုံးကျင်နေဆိုလို့ရှိရင်တော့ဒါလေး16သိန်း6တောင်းဒါလေး16သိန်း6တောင်းမှာဒါလေး16သိန်း6တောင်းမှာဒါလေးတွေက4သိန်းခွဲနော်ဒီမှာပါ၄သိန်းခွဲပါရှင်တမျိုးဝယ်ထားပြီးပြီကဲစောစောလိုမျိုးဆိုမမခင်စားနေလိုက်ပေါ့မမခင်စားနေလိုက်ဒီပထမပစ္စည်းတမျိုးယူထားပြီးသွားပြီအဲ့တော့နောက်ထပ်တမျိုးယူမယ်ဆိုမမဘယ်ပစ္စည်းယူ 5% မမစိုက်တဲ့ပစ္စည်းယူ 5% နော်အဲ့တော့ပစ္စည်းပထမတမျိုးဝယ်လိုက်ပြီးဘယ်လောက်တန်မဲ့ဝယ်ပြီးသွားလို့နောက်တမျိုးဒီ 5% မမတို့အော်တိုရော့မယ် 5% အော်တိုရော့မယ်နော်ဆလင်းဝါလက်စွပ်လေးတမိဆလင်းဝါလေးကဩဆလင်းဝါကလေရှိတယ်ရှိတယ်ဆလင်းဝါကစိန်လေးနဲ့လည်းရှိတယ်ဆလင်းဝါလေးဒါလေးထွက်တယ်ပြီးသွားလို့ရှိရင်တော့ဆလင်းဝါအလွတ်ကလေးဆလင်းဝါအလွတ်ကလေးဆလင်းဝါအလွတ်ကလေးအဲ့တော့ဒီမှာပါဒီတိုင်းလေးတွေရှိပါမယ်ဒီတိုင်းလေးတွေရှိပါမယ်ရှင်ဒီတိုင်းလေးတွေရှိပါမယ်ရှင်ဒီတိုင်းလေးတွေရှိပါမယ်နော်အဲ့ဒီတိုင်းလေးတွေဒါလေးက25သိန်းမှာဒါလေးကကြတော့28သိန်းနဲ့5သောင်းလဲဆွဲလေးကင်ပြပါလားညီမလေးဒီမှာပါရှင်ဒီလိုချစ်စရာလေးပါနော်ဒီလိုချစ်စရာလေးပါညီမလေးရေပုတ်ပုတ်ပပလေးဝင်လို့ရတယ်ညီမလေးတို့ဒီလေးမှာဒါပေမဲ့အရန်ကြမ်းတမ်းပြီးတော့ဝင်းအိတ်တာမျိုးတော့မလုပ်နဲ့ညီမလေးရေရေနာပစ္စည်းလေးတွေကလေသူ့ဈေးနဲ့သူ့ရဲ့ဟိုပြောမယ်ဆိုရင်သူ့ဈေးနဲ့သူ့ရဲ့ဟိုဥစားလေးနဲ့ရွှေချိန်လေးနဲ့ကတော့ဒါလေးကတော့ပုတ်ပုတ်ပပနဲ့ကိုဝင်လို့ရတဲ့ဟာလေး၄သိန်းခွဲနော်၄သိန်းခွဲဖြစ်တဲ့အတွက်ကြောင့်မလို့ညီမလေးတို့အကြမ်းတမ်းကြီးညမချွတ်ဖဲနဲ့အိတ်နေဆိုတာမျိုးမလုံနဲ့ဖိမိမှဆိုလို့ဖိမိသားတွေဒါလေးအဲ့လိုဖြစ်မှဆိုလို့နော်ညီမလေးတို့အဲ့တော့ဒါလေးကိုကြားရင်နော်ယူမယ်ဆို၄သိန်းခွဲနဲ့ပဲယူမမ3ရံပဲရတော့မယ်ဆလင်းဝါ2ရံရမယ်ဆလင်းဝါ2ရံရမယ်အဲဘလူးတိုဘတ်1ရံရမယ်ပြီးသွားလို့ရှင်တော့ skin sample ဒီမှာညီမလေးတို့3သိန်းမို့3သိန်းမို့5သိန်းမို့တွားပြီးတော့ treatment သွားလို့မမ gig gap တွေပေးမှာနော်လုံးဝလူတိုင်းကိုမမမဲနိုင်ပေးမှာအဲ့ gig gap ကကြိုက်တဲ့သူသုံးလို့ရတယ်မမငွေသားနဲ့တော့ပြန်မလဲပေးဘူးနော်ငွေသားနဲ့တော့မလဲပေးဘူးအဲ့ဒီဟာလေးအဲ့တော့ဒီမှာပါရှင်ဆလင်းဝါလေးလည်းလှတာပဲဓမ္မလေးအဝေးကကြည့်လည်းလှတယ်ကြောက်စိမ့်လက်စွပ်လေးကတမိတခြားပုံလေးရှိသေးလားကြောက်စိမ့်ကအလုတ်ကလေးကလေဒါလေးပဲရှိလို့မမစီမလေးကြောက်စိမ့်လေးတွေကမမသိမ့်မခက်ဖြစ်ဘူးဟိုကယောက်ျားလေးလက်စွပ်ဖြစ်နေတယ်ကြောက်စိမ့်လေးကလေနောက်တစ်ခုကကြတော့ဒီမှာဒါလေးကကြောက်တော့ယောက်ျားလေးလက်စွပ်လို့ဖြစ်နေတယ်ဒါလေးကတော့ယောက်ျားလေးလက်စွပ်ဖြစ်နေတယ်သူကတော့46သိန်းဒါလေးကတော့46သိန်းယောက်ျားလေးလက်စွပ်ဖြစ်နေတယ်အဲ့လိုလေးဖြစ်နေလို့ပါရှင်ညီမလေးရေကြောက်စိမ့်လေးကတခြားပုံလေးတွေလည်းမမနောက်ကြထပ်ခတ်ပေးပါမယ်နော်မမကြောက်စိမ့်သိမ့်မခတ်ဖြစ်ဘူးအဲ့ဒါကြောင့်မလို့ပါအဲ့တော့ဒီမှာဆလင်းဝါလေးတွေဆလင်းဝါလေးတွေယူကျင်တဲ့သူတွေလည်းပြောပေးပါရှင်နော်ယူကျင်တဲ့သူလည်းပြောပေးပါရှင်ယူကျင်တဲ့သူလည်းပြောပေးပါရှင်နော်တကယ်အထူးဆေးလေးတွေလည်းပြောပေးပါမယ်နော်အဲ့တော့ဗာလေးထပ်ပြီးကြည့်ချင်လဲပြောပေးပါဝင်းရဲ့ပေးတဲ့သူတွေကနေပြီးတော့လဲမြတ်သူအာအမစီရဲ့ကြောက်မဲလေးအပိထအခုကြောက်ဖြူလေးရှိလားကြောက်မဲလေးအပိထဆိုဘာဘလက်ချိတ်ကိုပြောရလားမင်းဘလက်ချိတ်ကိုပြောရလားဘလက်ချိတ်ဆိုလို့ရှိရင် white ချိတ်လိုချင်တာလားကဲဒီမှာ white ချိတ်ဒီလိုမျိုးလေးဒါလေးဆိုလို့ရှိရင်အဲဒါလေးဆိုရင်24သိန်းနဲ့5တောင်း24သိန်းနဲ့5တောင်းဒါလေး24သိန်းနဲ့5တောင်း24သိန်းနဲ့5တောင်း24သိန်းနဲ့5တောင်းဒါမျိုးလေးနော်အလဲရောင်းလေးရညီမလေးရေစိတ်နေဆိုရင်စိတ်နေဆိုလို့ရှိရင်အလဲရောင်းလေးကမမတို့အာ4ရေကြောက်တယ်ဆိုရင် fight down မှာညီမလေးရေစိတ်ဆွဲတီးသေးတာလေးစိတ်ဆွဲတီးသေးတာလေးဒီ15သိန်း5000နဲ့တစ်လုံးရမယ်15သိန်း9000နဲ့တစ်လုံးရမယ်15သိန်း5000ကို15သိန်းနဲ့ပဲယူ15သိန်း9000ကို15သိန်း4000နဲ့ပဲယူနှစ်ယောက်မရဘူးတစ်ယောက်စီပဲရမယ်တယောက်စီပဲရမယ်ဘာလို့လဲဆိုတော့တန်တန်လေးတွေမို့လို့ဒီမှာပါ4သိန်းခွဲ4သိန်းခွဲအဲ့တော့ဒီဟာလေးဆိုရင်15သိန်း5000ကို15သိန်းနဲ့ပဲယူ15သိန်း5000ကို15သိန်းနဲ့ပဲယူ15သိန်း9000ကို15သိန်း4000နဲ့ပဲယူစိန်စစ်ချက်ကပ်ပါမယ်အလဲရောင်း48ပါနှစ်နှစ်ဆိုတော့ね 2% အမြတ်ပါညီမလေးစိန်ဆွဲသေးတာလေးဆိုဒါလေးတွေယူဒါလေးတွေအရန်ချစ်ဖို့ကောင်းတယ်ဒီမှာဒီဟာလေးဆိုလို့ရှိရင်လည်းအရန်ချစ်ဖို့ကောင်းတယ်အဲ့တော့အဲ့ဒါလေးဆိုရင်မမလေးထုတ်ထားတာလေးကသေးတယ်ဒီမှာဒါလေးနှလုံးမဲကြံတယ်ပြီးသူ့ထက်နည်းနည်းလေးဈေးများမယ်တမီအစ်စ်ထွက်ထားတဲ့ဆွဲသေးလေးအသေးလေးအစ်စ်ထွက်တာလေးအားလေးပြပေးဦးမယ်
ကဲဒီလိုမျိုးလေးဒါကတော့လေစိတ်လေးလည်းများတယ်သူကတော့ဒီမှာစိတ်လေးလည်းများတယ်သူကတော့ဈေးနှုန်းလေးက29သိန်းနဲ့4000ညီမလေးဒါလေးဆိုလို့ရှိရင်29သိန်းနဲ့4000မှာ29သိန်းနဲ့4000အဲ့လိုမျိုးလေးရှိမယ်အဲ့တော့15သိန်းလေးကိုကြိုက်ရင်ယူပါဒါလေးကြိုက်ရင်ယူပါ15သိန်းလေးအဲ့လိုမျိုးလေးရှိမယ်နော်အဲ့တော့အခုမမပြလိုက်တာကိုကြိုက်လားမကြိုက်ဘူးဆိုမမရေထက်ပြပေးပါအောင်လို့မမပြောပြီးနော်စိတ်ဆွဲသီးလေးကညီမလေးဒါလေးက29သိန်းနဲ့ဒါလေးက29သိန်းနဲ့4000 4သိန်းအထိထားလို့မရအောင်မမရှေ့မှာ4သိန်းခွဲနေတယ်ပဲရောင်းထားတာမမ4သိန်းအထိထားလို့မရဘာဆိုမြတ်တော်ကလေဒီနေ့5000 3သိန်း3သိန်းမို့ကမဲပြန်နိုင်ပေးတာမို့လို့အဲ့ဒါကြောင့်မလို့မြတ်သူရှေ့မှာရောင်းထားတာ2ယောက်လောက်ရှိပြီနော်ဟိုကနှိမ့်အနှိမ့်ရောက်မပေါ့ sorry ဘယ်နှယောက်ရှိပါလိမ့်လဲဟိုဟိုဟိုအနေဆို9ရက်6ရက်9ရက်9ရက်ရှိသွားပြီမမရှင်းမ9ရက်လောက်ရှိသွားပြီအဲ့ဒါကြောင့်မလို့ဒီဟာလေးဆိုလို့ရှိရင်ဒါလေးဆိုလို့ရှိရင်29သိန်းနဲ့4000ညီမလေးနော်ဒါလေးက29သိန်း4000 29သိန်း4000လေးဒီအမပြောပြမယ်28သိန်း6000နဲ့ယူဒါလေးကြည့်ရင်28သိန်း6000နဲ့ယူနော်28သိန်း6000နဲ့တာယူပါ28သိန်း6000နဲ့တာယူပါနော်အဲ့တော့အတော့ကြိုက်တာလေးရှိရင်ပြောပေးပါကြိုက်တာလေးရှိရင်ပြောပေးပါ screenshot လေးရိုက်ပြီးတော့လေပေးရှယ်ချက်ပေါက်ကိုလာလို့ရပါတယ်ရှင်အဲ့တော့ဒါလေးဆိုရင်26သိန်းနဲ့8000ဒါလေးက26သိန်းနဲ့8000 4သိန်းနဲ့မရလို့ပါရှင်ရှေ့မှာလေတောက်လျှောက်4သိန်းခွဲနဲ့ပဲရောင်းထားတာပါဒါလေးတွေ ਆ လေအဲ့ဒါကြောင့်မလို့ပါရှင်အမျက်တွေလည်းအများကြီးမရှိပါဘူးဒါမျိုးလေးတွေကမမတို့စဉ်းစားကြည့်လေနော်ရွှေချင်းအရော့ပါတပည့်နှစ်ရွေးရှိနေပြီပြီးသွားလို့ရှိရင်သူ့ရဲ့မူကုတ်တဘာဝကြောက်စစ်စစ်လေးနဲ့ဖြတ်ပေးထားပါတယ်အဲ့ဒါကြောင့်မလို့ပါဒါလေးဒီ28သိန်းနဲ့9000ဒါလေးဆိုရင်28သိန်းနဲ့9000အဲ့ဒီတိုင်းလေးတွေရှိပါမယ်တစ်မျိုးဝယ်ပြီးတာနဲ့နောက်တစ်မျိုးဒီ auto 5% auto 5% နော်အဲ့ဒါကြောင့်မလို့မမတို့ကြိုက်တာစီတွေ့ယူပါရှင်ကြိုက်တာတွေ့ရင်ယူပါရှင်အကြိုက်လေးတွေ့ရင်လည်းအပေးပါအောင်ရှင်ကြိုက်လေးတွေ့ရင်လည်းအပေးပါအောင်ရှင်ချစ်သူချစ်သူစိတ်ကြိုးလေးဝတ်ပြပါလားတို့ချစ်သူစိတ်ကြိုးလေးဝတ်ပြပါလားကဲညီမလေးပစ်ကလေးငကလေးရလေဘလောက်ဝင်းကျင်လေးသုံးကျင်လေညီမလေးမမတို့တစ်ချက်ပြောပေးမိဘလောက်ဝင်းကျင်လေးသုံးကျင်လေခင်ရပည့်ရလေးကညီမလေးတန်တာဝင်းရေဒါလေးက103သိန်းနဲ့9000ခွဲအကယ်လို့ကြိုက်ပြီဆိုရင်မမကပြောပေးမမကရှော့ပေးမယ်ရွှေချိန်မမပြောပေးမယ်ရွှေချိန်အယောပါတစ်ချက်5ပဲနဲ့9ရွေးရှိတယ်ညီမလေးရွှေချိန်အယောပါတစ်ချက်5ပဲနဲ့9ရွေးတော့ရှိပါတယ်အဲ့တော့ဒါလေးကိုလည်းမမရှော့ပေးပါမယ်နော်စိန်ဒီလဲစိန်ဒီလဲမမပြပြမယ်ရှိ0.957 ဖြစ်တဲ့အတွက်ကြောင့်စိန်ကလည်းတည်ရည်ဒီလောက်ပါပါတယ်။စိန်တည်ရည်ဒီလောက်ပါတယ်။ပြီးရင်ခရမ်းကိုဝင့်ဒီ32ကလတ်တောင်ပါတယ်။32ကလတ်တောင်ပါတယ်။နော်အဲ့ဒါကြောင့်မလို့ညီမလေးတို့ကြိုက်ရင်ယူပါ။ခရမ်းပေးရလေးလည်းညီမလေးကြိုက်ပြီးရှော့ပေးဆိုရင်မမရှော့ပေးလို့မယ်။ဒီလိုလူမျိုးကြတော့အမ3သိန်းနဲ့ကတခါလေးပေးလိုက်တော့မှာ။မဲမနိုင်ခိုင်းဘူး။3သိန်းနဲ့ကတခါလေးပေးလိုက်တော့မှာ။ကဲ3သိန်းနဲ့ကစ်ပေါင်ချတခါလေးပေးလိုက်တော့မှာဒီလိုလူမျိုးကြတော့နော်မမကမဲနိုင်ခိုင်းမနေတော့ဘူး3သိန်းနဲ့ကစ်ပေါင်ချတခါလေးပေးလိုက်ပါနော်အဲ့ဒါကြောင့်မလို့ညီမလေးတို့စိုက်တာလေးရှိရင်ပြောပေးပါရှင်စိုက်တာလေးရှိရင်ပြောပေးပါရှင်ပြောပေးပါရှင်ပြောပေးပါရှင်နော်ဒါလေးလည်းတော်တော်ကိုထထဲလေးနဲ့လှပါတယ်103သိန်း9500ကိုမှစိုက်ပြီဆိုရင်မမထက်လျှော့ပေးဦးမယ်နော်ညီမလေးတို့စိုက်ပြီဆိုရင်မမထက်လျှော့ပေးဦးမယ်ဒါလေးကို103,500ကိုဘရက်ကြီးနော်ဘရက်သေးသေးလေးမဟုတ်ဘရက်ကြီးအကယ်လို့ဒီလိုပုံစံမျိုးကကြီးတယ်မနိုင်ဘူးဆိုမမဘရက်အသေးထပ်ပြမယ်ဟဲ့ဘရက်အသေးထပ်ပြပေးမယ်မာလေးစိတ်စိတ်ကျူကျေးဇူးများတင်ပါတယ်ကဲဒီလိုဘရက်အသေးလေးထပ်ပြပေးမယ်သမီးဘရက်လေးပါဆွဲပေးမလားဒီအသေးလေးဆိုလို့ရှိရင်တော့48သိန်းနဲ့3000ကဲအသေးလေးကတော့48သိန်းနဲ့3000ဒီလိုဘေးရအသေးလေးကတော့48သိန်းနဲ့3000ပါ48သိန်းနဲ့3000ပါနော်အဲ့တော့ခင်းဆွဲဘေးရအကြီးလေးရဲ့အသေးလေးရဲ့နှစ်ခုတော့ဆွဲပြထားလိုက်မယ်နော်နှစ်ခုတော့ဆွဲပြထားလိုက်မယ်စိတ်တော်လေးတွေ့ရင်ပြောပြပါရှင်ဒါကတော့ဘေးရအကြီးလေးဒါလေးကတော့အကြီးလေးပါရှင်ရရတယ်မင်းမမတို့လေညီမလေးတို့စိတ်ချပြီးယူမမကဒါတွေအကုန်လုံးစစ်ချက်တွေနဲ့ညီမလေးတို့လက်ထဲကိုအပ်မှာစစ်ချက်တွေနဲ့အပ်မှာဖြစ်တဲ့အတွက်ကြောင့်မလို့စိတ်ပူရတာမျိုးတွေလုံးဝမရှိပါဘူးเนาะညီမလေးတို့ရေ
ကဲဒီမှာအကြီးလေးကတော့ပုံနည်းနည်းကတ်ပေးထားလိုက်မယ်အသေးလေးကဒီလိုမျိုးလေးဟမ်အသေးလေးကလည်းဒီမှာနော်အသေးလေးကလည်းလှတယ်နော်အသေးလေးလည်းလှတယ်48သိန်းကျော်လေးဒါလေးကကျတော့48သိန်းနဲ့3000 48သိန်းနဲ့3000ဘယ်ရဲ့အသေးလေးဒီ48သိန်းနဲ့3000စိုက်ပြီဆိုရင်ပြောပြပါထက်လျှော့ပေးပါအောင်မယ်နော်ထက်လျှော့ပေးပါအောင်မယ်ရှင်ခင်ရလက်ောက်လေးမမရေခင်ရလက်ောက်လေးတော့မဟုတ်ဘူးဒါလေးတွေကလေဟန်ချိတ်လေးတွေဟန်ချိတ်လေးတွေပါဒါလေးကခင်ရဟန်ချိတ်လေး68သိန်းနဲ့9000ခွဲပါ68သိန်းနဲ့9000ခွဲပါရှင်နော်ဒါလေးက68သိန်းနဲ့9000ခွဲဒီဘက်ကကြာတော့ဒီဘက်က62သိန်းနဲ့4000ပါဒီဘက်က62သိန်းနဲ့4000ပါဒီဘက်ကတော့62သိန်းနဲ့4000ပါမမကြီးငကတ်အောင်နှစ်ဆွဲလေးတွေပြပေးပါညီမလေးချက်ပြီးသိညီမလေးဘလောက်ဝင်းကျင်လေးသုံးကျင်လဲနော်ညီမလေးဘလောက်ဝင်းကျင်လေးသုံးကျင်လဲလက်မဝတ်ထားတဲ့လက်စွပ်လေးက60နဲ့96သိန်း8000ရယ်ဒါလေးကကြတော့60နဲ့1000ရယ်ဒါလေးက205သိန်းနဲ့8000ရယ်ပါရှင်အဲ့တော့ညီမလေးဘလောက်ဝင်းကျင်လေးသုံးကျင်လဲပြောပေးနော်အဲ့တော့ညီမလေးတို့ကြည့်ချင်တာလေးရှိရင်ပြောပြပါရှင်ခင်ရလက်ောက်လေးမဟုတ်ပါဘူးခင်ရဟန်ချိတ်လေးပါရှင်ခင်ရဟန်ချိတ်လေးက62သိန်း4000လေးရယ်ဒါလေးက68သိန်း9000ခွဲလေးရယ်ပါရှင်မအိုးဈေးလေးနဲ့တစ်ချက်ပြောပြပါနော်ပုံမြန်သွားအောင်လို့ပါမမစီမှာနှစ်ဆွဲဆိုရင်စိတ်နှစ်ဆွဲဆိုရင်အနေဆုံးဟုတ်ပါပဲရှိတယ်29သိန်းဒီအနေဆုံးအဲ့လိုဆိုတဲ့ခါကျတော့ညီမလေးတို့ဟိုအကြာကြီးလဲစောင့်နေရမှာဆိုလို့နော်ဒီတိုင်းလေးတွေရှိပါမယ်အာညီမလေး cherry သင်း around 10 သိန်းဝန်းကျင်မမစီမှာမရှိပါဘူးညီမလေးစိန်ငကတ်ထဲမှာလည်းမရှိပါဘူးစိန်နဲ့ဆွဲထဲမှာလည်းမရှိပါဘူး10သိန်းဝန်းကျင်ရလေညီမလေးအဲ့တော့ဒီဟာလေးပြအောင်မယ်ဒါလေးလေကဲဒါလေးလည်းအစ်စ်ထွက်ထားတာလေအဲ့လိုမျိုးပေါ့နော်မမစီမှာမရှိဘူးဆိုရင်ညီမလေးတို့လည်းအကြာကြီးမစောင့်ရတော့ပေါ့နော်မဟုတ်လို့ရှိရင်ကလေမပြနဲ့ညီမလေးကိုလည်းအကြာကြီးစောင့်နေရမယ်မမစီမကြတော့လေမရှိတဲ့ဟာလေးဆိုလို့ရှိရင်မမတခါလေးပြောပြလိုက်တော့ပိုအဆင်ပြေတာပေါ့နော်အဲ့တော့ဒါလေးဒီ33သိန်းနဲ့1000ဒါဆိုရင်33သိန်းနဲ့1000မှာဒါလေး33သိန်းနဲ့1000မှာရှင်33သိန်းနဲ့1000မှာအဲ့လိုမျိုးလေးဒါလေးဆိုရင်တစ်ထွက်တယ်နော်ဒါလေးဆိုရင်တစ်ထွက်တယ်33သိန်းနဲ့1000မှာ33သိန်းညီမလေး cherry သိန်းကျေးဇူးပါနော်ညီမလေးရေကျေးဇူးများကြီးတင်ပါတယ်ရှင်ညီမလေးရေကျေးဇူးများကြီးတင်ပါတယ်ရှင်အဲ့မြင်းများလေးတော့ share ပြပါအောင်နော် share ပြီးတော့ဝင်ရင်ပေးပါအောင်ရှင်ခင်ရလက်ကောက်မင်းနေတယ်မိုက်ရေမြတ်သူပြောပြလိုက်တယ်ခင်ရလက်ကောက်မဟုတ်ဘူးခင်ရဟန်ချင်းနှစ်ခုစလုံးရဲ့ဈေးတွေလည်းမြတ်သူပြောထားပါတယ်ဒါလေးဆိုလို့ရှိရင်33သိန်းနဲ့33သိန်းနဲ့1000ပါဒါလေး33သိန်းနဲ့1000ပါရှင်ညလှလိုက်တာအဲ့ဒါလေးလှလိုက်တာလိုင်းနေရာမကောင်းလိုင်းနေရာမကောင်းအဲ့တော့မုတ်ပဲစားတော့မှာဟိုမီးနေပြက်ပြီးတော့မှာလိုင်းနေရာဟုတ်ပါမီးနေပြက်ဟုတ်ပါမီးပြက်ပြီးတော့မှာလိုင်းနောက်ကမီးလန့်နေရာလေးဆက်တော့6မီးလန့်နေရာလေး20 30ရဲ့စိတ်နဲ့ဆွဲလေးပြပေးလို့ရလားမမ20 30ဆို29သိန်းတန်လေးရှိမယ်ပြောရတမီဟိုကလေးလေဘူကာရီလေးရှိသေးရလေဟုတ်ဘူကာရီလေးရှိသေးရလေဘူကာရီနဲ့ဆွဲလေးကမှတမီဘူကာရီနဲ့ဆွဲလေးရှိသေးရလေမမဘေးအကောင်ကမမလေးမမလေးအဲထောင်လိုက်အာမမလေးအေးဘူကာရီပြောင်းနေတော့哦ရတယ်လို့ရန်ကုန်မှာရှိတဲ့တရားရောက်ကိုရန်ကုန်မှာရှိတဲ့တရားရောက်ကိုတုံးခိုင်းလိုက်ရတယ်လို့မမလို့ဒါလေးက32ဒါလေးဆိုရင်32သိန်းပါမမဒါလေးကြိုက်မလားရှင်32ပါမမဒါလေးက32ပါမမဒါလေး32ပါဒါလေးကြိုက်တယ်ဆိုလို့ရှင်ရင်32ပါမမဒီပုံလေးကြိုက်သေးလားအဲဒါမှမဟုတ်တော့မကြိုက်ဘူးဆိုရင်ပြောမမတို့သိလားညီမလေးရထက်ပြပါအောင်အဲ့လိုမျိုးပေါ့မြတ်တော်လေဒါလေးဆိုရင်32သိန်းရှိမယ်
ตรงเส้นเนี่ยน่ะ29มั้ยน่ะซွဲกาตะนี่ซั่วๆน่ะ29ตึ้งเนี่ยน่ะซွဲเลยอ๋อဒီมาတွေ့ပြီဒါလေးဆိုလို့ရှိရင်29ตึ้งเนี่ยน่ะซွဲလေးပါเนาะตะมี้တို့အဲ့ဒါကက်ရှင်နေမှာနှစ်ခုစလုံးမှာပြန်ရေးလိုက်အဲ့ပထမတော့ကလေရေးထားတဲ့ဟာလေးလေအဲ့တော့ဒါလေးဆိုရင်တော့ 29ကခင်းလေးရှိပါတယ်ရှင်အဲ့တော့ဘာမို့လဲမြတ်သူတွေကလေးလေးမဟုတ်စားဘူး39အောက်တယ်မမ39အောက်ဆိုမမဒါလေးက39နှစ်39နှစ်ကိုမမကြိုက်တယ်ဆိုရင်ဒါလေးမျိုးဆိုတော့နည်းနည်းထက်လျှော့ပေးဦးမယ်ဒါလေးထက်လျှော့ပေးဦးမယ်မမဒီဟာလေးအဲ့ဒါလေးရှိမယ်39အောက်ဆိုရင်ဒါလေးကနည်းနည်းများသွားမှာဒါလေးက40ရှစ်ဖြစ်သွားမယ်ဒါကကြတော့နှစ်ဆွဲလေးကဒါလေးက60ကျော်မယ်အာခင်းဆွဲငကလေးတွေရှိတယ်နော်ခ
อ๋อดีอ่ะถ้าเราถ้าเราเหมียมาเลยตะมี้ถ้า60จองมาดาลิอ่ะ63ตังค์7ตังค์พี่หิงมะมาดาลิอ่ะ2เวเลย39ตังค์เนี่ย1ตังค์ถ้าเรา2เว2မျိုးเวลุได้ถ้าก็เรา2မျိုးเวลุได้39ตังค์เนี่ย1ตังค์มะมาดาลิอ่ะ39ตังค์1ตังค์2မျိုးเวลุได้ดาลิอ่ะเรา29ดาลิอ่ะเรา29ป่ะดาลิอ่ะเรา32มะมะดาลิอ่ะ32รอบต่อไปจะเราเลย3 way เลยတော့ရှိတယ်ဒါပေမဲ့ဈေးလေးတွေကလေ35အထက်ဖြစ်သွားမှာဒါဆိုလို့ရှိရင်ကြတော့ဒါဆိုလို့ရှိရင်45သိန်း9000ကျွဲเนาะဒါလေးကကြတော့45သိန်း9000ကျွဲစလင်းဖြူမရှိဘူးညီမလေးဩအီလေးကအခင်းဆွဲကိုလက်ဆွဲပြောတာလက်ဆွဲရှိတယ်ညီမလေးဒါလေးက45သိန်း9000ကျွဲဖြစ်သွားမှာဒါလေးက45သိန်း9000ကျွဲပါပြီးွားလို့ရှိရင်ဒါလေးက48ဒါလေးဆိုလို့ရှိရင်48ပါဒါလေးဆိုလို့ရှိရင်48ပါဒါလေးက48သူကကြောက် 3 way ဖြစ်သွားပြီမမဒီအထယ်လေးကလေတကယ်တော့အရန်တန်တယ်မမ3 way လေးကဒါလေးကြိုက်ရင်တော့ယူထားဒါလေးကတော်တော်တန်တယ်3 way 3မျိုးဝတ်လို့ရတယ်နှစ်ဆွဲဝတ်မလားဒီလိုမျိုးအဲရွဲပြောက်လေးပဲဝတ်မလားဒီလိုမျိုးဒီဟာလေးနဲ့ပဲဝတ်မလားအဲအဲ့လိုမျိုးလေးအရန်လာတယ်နော်ဒီလိုမျိုးလေးပြီးရင်ခရမ်းဆွဲလေးတစ်ချက်ပြောပြမယ်နော်ခရမ်းဆွဲလေးဆိုလို့ရှိရင်ဒါလေးက39သိန်းဒါလေးက39သိန်း8200ဒါလေးက39သိန်း8200ပြီးွားလို့ရှိရင်ခရမ်း34ရှိမယ်ခရမ်း34ဒီခရမ်း34ဒီ43သိန်းနဲ့6000 43သိန်းနဲ့6000ပြီးွားလို့ရှိရင်ဒါလေးကကြတော့သူက2 way လေးခရမ်းဆွဲကို2 way လေးသူကအဲဒီအပေါ်ကငကလေးက15သိန်းဒါလေးက22သိန်းဆို28သိန်းဒါလေးဆိုလို့ရှိရင်တော့28သိန်း2 way လေး2 way လေးရှိမယ်ပြီးွားလို့ရှိရင်တော့ဒါလေးဆိုလို့ရှိရင်တော့သူက48သိန်းနဲ့3000 48သိန်းနဲ့3000အဲအဲ့ဒီပုံစံလေးအတိုင်းတော့ရှိပါမယ်ရှင်ကျောင်းမူမီဖို့တောင်းလို့ကျောင်းမူမီဖို့ကောင်းတယ်ကျောင်းလို့ကျောင်းမူမီဖို့ကောင်းတယ်အဲ့လိုမျိုးလေးတော့ရှိပါမယ်ရှင်ကျောင်းမူမီဖို့ပါစီတဲ့စက်မှမပါပါဘူးแน่จั่วตะโยเป้ไว้ถ่าไล่ดอมเหมือนกวยใช่ล่ะตะตะคู่ตั้วพี่ดูโลမျိုးตั้วถั่นนี่ดาลิเป้ไว้ถ่าไล่ดอมดาลิเผ็ดไปเนาะเปียงมูมีพุ่งอยู่แล้วใจค้านเลยมีพุ่งเลยเปียงมูมีพุ่งคงขอไล่ดอมไม่อืมดีนะซวยเล่ดิ4ติ้งกวยเนาะดีนะซวยเล่ดิ4ติ้งกวยบาလေတင်ွယ်ရဘလို့မှကြောက်လို့မရတော့ဒါလေးတွေရောလေကြောက်လို့မရလို့ပါညီမလေးကျူလိုက်မို့ခရမ်းဆွဲလော့ကက်တီးကိုညီမလေးဘလောက်ဝင်းကျင်သုံးကျင်လဲမမအဲ့လေးတစ်ချက်ပြောပြနော်ညီမလေးနော်မမအကူညီပြောလေညီမလေးဘလောက်ဝင်းကျင်လေးသုံးကျင်တယ်ပေါ့ညီမလေးရခံမန်းလေးပေါ့ဒါလေးဆို၄သိန်းခွဲဆလင်းဝါလေး၄သိန်းခွဲလူတို့ဘက်လေးကြံသေးရနော်လူတို့ဘက်လေး၄သိန်းခွဲဆလင်းဝါလေးက200လောက်ကြံသေးရဒါလေးတွေက၄သိန်းခွဲပါ
ခရမ်းဆွဲလော့ကက်ဒီလေးကိုညီမလေးဘယ်လောက်ဝင်းကျင်လေးသုံးကျင်လေးမမတို့ဆက်ပြောပြနော်ညီမလေးနော်လာဝင်းကျင်လေးသုံးကျင်လေးပြောပြနော်ညီမလေးရေ20ဝင်းကျင်တမိ20ဝင်းကျင်မှာခရမ်းလော့ကက်လေးချန်သေးလားဒါလေးက28တောင်းကဲညီမလေးဒါလေးက28တောင်းဒါလေးက28တောင်းခရမ်းဆွဲ24ရွှေထူတယ်ဂုံမှန်တက်ထားတယ်ဒါလေးက28တောင်းပြီးွားလို့ရှိရင်တော့စိန်ပါဝါမင်ဟာလေးသူကတော့22,200တောင်း22,200တောင်းဒါလေးဆိုရင်22သိန်းနဲ့2000လေးမြန်မာလေးပြီးွားလို့ရှိရင်23သိန်းဒါလေးဆိုရင်23သိန်းကျိုးရှို့လေး23သိန်းနော်ပြီးွားလို့ရှိရင်တော့ဒါလေးဆိုရင်တော့25သိန်းစိန်ချုံလေးနဲ့ခရမ်းဆွဲစိန်ချုံလေးနဲ့25သိန်းနော်ညီမလေးအဲ့လိုမျိုးလေးတော့ရှိမယ်20ဝန်းကျင်ဆိုရင်လေ20ဝန်းကျင်ဆိုရင်အဲ့တိုင်းလေးရှိမယ်ဒါလေးထည့်ရနော်28000လေးအဲ့တော့ညီမလေးပေးဟာကြိုက်လေ28000လေးကြိုက်လားဒါလေးက25 20ဝင်းကျင်ဆိုဒါလေး28000ရမယ်မမဒါထက်လျှော့ပေးမယ်ဒါလေးက23ဒါလေးက23သူကစိတ်နေပါသွားပြီ23ဒါလေးက22,200ဒါလေးက22,200 22,200ကဲဒီတိုင်းလေးဒါလေးကကြတော့ကျိုးရှူလေးတွေပါကျိုးရှူလေးတွေချစ်စရာကျိုးရှူလေးတွေပါနော်အဲ့တော့ညီမလေးဘယ်ဟာလေးကြိုက်မလဲမမကိုပြောပြီးညီမလေးကြိုက်တဲ့ဟာကိုအမထက်လျှော့ပေးမယ်ပြီးွားလို့ရှိရင်9000 3000 3000မို့ညီမလေးတို့အလှပကျမ်းမာရေးနဲ့ပတ်သက်တဲ့ဟာဒီမှာကြိုက်တယ်လို့သုံးလို့ရတော့ဂစ်ပေါင်ချတွေကိုအမကထပ်ပြီးတော့မဲတစ်ခါတည်းနိုင်ပေးမယ်နော်အဲ့တော့ဒါလေးတွေကကိုယ်လည်းသုံးလို့ရတယ်ဒါမှမဟုတ်လို့ရှိရင်ကိုယ့်ရဲ့အသီးမိတ်ဆွေကိုလည်းသုံးလို့ရပါတယ်အဲ့တော့ဒီမှာ9000 3000 30009000 3000 3000မှာเนาะအဲ့ဒီဟာလေးအမလည်းအမရဲ့ဒီမှာပစ္စည်းတွေမှာလည်းဈေးရလျှော့ပေးအောင်ပါเนาะညီမလေးတို့ပစ္စည်းတွေမှာလည်းဈေးရလျှော့ပေးမှာအဲ့တော့ညီမလေးပြောပြနော်မမဟိုဟမ်ကျိုးပါဆွဲဒီခရမ်းဆွဲတွေမှာရှိလားကျိုးပါဆွဲဒီခရမ်းဆွဲတွေမှာရှိတယ်ဟမ်အမတစ်ခုပြပေးအောင်လေကျိုးပါဆွဲဒီခရမ်းဆွဲတွေမှာဒီအဲ့ဟာမျိုးလေးရောအဲ့ဆိုရင်ကျိုးပါပါနှစ်ဆက်သိန်း600ညီမလေးဒါလေးဆိုရင်ကျိုးလဲပါတယ်ကျိုးပါဆွဲသေးလေးနှစ်ဆက်သိန်း600လေးဒီလိုမျိုးလေးဆိုရင်ဟောဒါလေးဆိုရင်ညီမလေးကျိုးပါပါပေးသားနှစ်ဆက်သိန်း600လေးနော်အဲ့လိုမျိုးလေးကြိုက်မလားဖြစ်စရာလေးနော်23,600အဲ့လိုမျိုးလေးရှိမယ်ညီမလေးရေလိုင်းကြနေလားပြောပြပါအောင်ရှင်လိုင်းနေရာမကောင်းလို့အဲ့ဒါကြောင့်မလို့ကိုကလည်းဖြည်းဖြည်းပဲဗာဖြစ်ပြီးသွားနေတာလိုင်းမကောင်းဟင်ဟင်ဟုတ်တယ်ဘာဖြစ်ရညာကမှထက်လွင်လွင်မယ်အခုတော့ခဏတော့ပြလိုက်အောင်မယ်နော်ကြည့်နေတဲ့သူတွေကိုကြည့်နေတဲ့သူတွေကိုဘာဖြစ်လဲလို့ကျန်လာလို့ရှိရင်ပြောပေးနော်အဲအမရလက်စဘလောက်လဲပါရေအမရညီမလေးဒါလေးက60နဲ့1000ပြောင်းနေတယ်ဟောသမီးကဲညီမလေးရေဒါလေးက60နဲ့1000ဒါလေးက96သိန်းနဲ့800 205သိန်းနဲ့800မိဒါလေးဆိုလို့ရှိရင်အမရဝစဥစားပို့ရမှာ။ဒါလည်းပို့လို့ရတယ်သူက။205သိန်းနဲ့800။ဒါလေးဆို205သိန်းနဲ့800။ကြိုက်တာလေးရှိရင်ပြောပေးနော်။ဒီလိုမျိုးဆိုလို့ရှိရင်ဒီအထည်တွေယူလို့ယူရင်တော့တစ်ခါရေ3သိန်းဂစ်ပေါင်ချာတစ်ခါရေတန်းပေးလိုက်မယ်3သိန်း။မဲမနိုင်ခိုင်းတော့ဘူး။3သိန်းဂစ်ပေါင်ချာတစ်ခါရေတန်းပေးလိုက်မယ်။အမရရေแหมไม่ชื่อเราชื่อนะแม่ไม่รู้อ่ะครับแม่นี่น่ะจามีแม่ไม่ตัดตาใช่ล่ะครับครับแม่เนี่ยจ้ะแม่ไม่ตัดตาไปนำมาลงขนาดนั้นมันไม่ด้วยมันตัดอยู่ที่มาด้วยอ้าวตะมิมาตัดอ่ะตะมิมาตัดนี่ฮะอืม
ไม่อยากไปแม่เลยไปดูดูไปเลยอ่ะแม่เนี่ยใครทำมันด้วยอู้เดี๋ยวมาเลยอ้าวเดี๋ยวรู้ดูไปเนี่ยสวยเลยรีดเองไปเลยชุดตัวไปมาละยังไงดีเลยไม่ใช่เสียเลยรีดเองไปรีดเองไปรีดเองไปอย่างทำไงอ่ะอะไรรีดเองไปรีดเองไปบ้านฉันจะเซนวินจะมาไหมเนี่ยเซนดูปงจันเลสุสิลาเลยสวยจังเซนดูสิลาเลสุลิเซนจันลูเลยมาเนี่ยเซนดูปงจันเลสุสาพันลูมิวเปล่าเลยจะมาเลยเซนเลสุเทมาเซนเดินวินจันจิลูปงจันมิวอะลูเปล่าละจิลูปงจันมิวอะไม่ชิวจะมาเลยพี่เราเลสุเทมาเซนเดินวินจันกูมาไม่สมาไม่ชิลาบ่เนาะညီမလေးပြောတာဘယ်ဟာလေးပြောရလဲညီမလေးကအကယ်လို့လေနော်အကယ်လို့ညီမလေးကအကယ်လို့ဟိုပါလေသူကဝင်နေကြလေးဖြစ်နေတဲ့ခါကျလို့ရှိရင်ညီမလေးပေးရှိတဲ့ချက်ပေါက်မှာတစ်ချက်ဟိုင်းလိုက်အဲအဲ့ကြလို့ရှိရင်ပြပြီးသွားပြီလားမတွေးလိုက်ပြန်မူလိုင်းရတယ်ကေအဲ့လိုအဲ့လိုအဲ့လိုအားကြောင့်ပြောတယ်သူကလိုင်းရမရဘူးလို့ဒါလေးဆိုလို့ရှိရင်96သိန်းနဲ့8000 96သိန်းနဲ့8000မှာဒါဆိုရင်60နဲ့1000ဒါဆိုရင်205သိန်းနဲ့8000เนาะဒါလေးတွေကြိုက်တယ်ဆိုရင်ပြောပေးမမကလျှော့ပေးမယ်ပြီးရင်အဲ့လိုမျိုးဆိုရင်တော့ဒီမှာကြည့်3သိန်းနဲ့ဂစ်ဘောင်ချာတစ်ခါတည်းတစ်ခါတည်းလေးပေးမယ်เนาะလူတို့ပဲလေးလိုချင်တယ်တဲ့4သိန်းနဲ့မမမြတ်သူလေးထားပေးတော့မရလို့ညီမလေးမရအောင်မရှိမှတောက်လျှောက်4သိန်းခွဲတွေနေပြီအကုန်ရောင်းထားတာကျိုးလေးอ่ะဒါလေးက103,000ခွဲပါရှင်103,000ခွဲပါရှင်ဒီโจလေးတွေယူရတဲ့သူတွေဆိုရင်3သိန်းတစ်ခါလဲเนาะ3သိန်းဂစ်ဘောင်ချာတစ်ခါလဲပြန်ပြီးမှာဒါလေးကလည်းဈေးလျှော့ပေးအောင်မှာပြင်မဲမသိတော့ဘူးလေအကောင်ကအသက်ဆိုတော့အဲဟုတ်မှာဘယ်များလဲဆိုတော့လှလိုက်တာပြည့်လာမမအဲ့ဒါတော့မသိတာဖြစ်မှာသမီးအမနဲ့ဆွေးကြိုးလေးတူတူဝယ်ထားလို့ရစင်တူလက်စွပ်လေးလိုချင်လို့ရမြောင်းကချက်ချင်းသွားကြည့်တော့မှပြည့်ဦးပြည့်လားကိုကလေးလားကိုကလေးဆိုရင်ကိုရဲ့ချက်ပတ်ကိုလာခဲ့လိုက်တော့ကိုကလေးကအမရဒါလေးကသမီးရေဗရမားပါရှင်ဗရမားကိုမှအလေက 1.65 ပါ 1.65 ပါအလေလေးက1.65 လေးပါဗရမားကိုမှလေလုံးဝဒီမှာတော့ဖန်သားလေးဖြစ်နေပြီဒီမှာကြည့်လုံးဝဖန်သားလေးဖြစ်နေပြီလိုချင်ပြန်ပြီတဲ့ကဲလိုချင်ယူချပလိုက်ဟိုတနေ့ကတွေ့ပါနေတယ်နော်ကိုကိုကိုလေးစိတ်သွားပို့တာလေးစမတွေ့ပါတယ်နော်တိုင်ရနေရမလေးဒါကြိုက်ရင်ယူနော်ဒါလေးကြိုက်ရင်ယူလိုက်ပါဒီအပွင့်လေးကလည်းရဖို့ခက်တယ်လို့အမဒီပုံမှာလေဒီအပွင့်ဒီဗတ္တမြအလဲကတပွင့်နေသည်1.65ရှိတယ်ညီမလေးဆိုရင်ကြောက်တယ်ကြောင်နားလည်နေတဲ့သူအဲ့လိုဖြစ်တဲ့အတွက်ကြောင့်မလို့ဒီကြောက်ရတန်မိုးတွေညီမလေးမှန်းကြည့်လို့ရဘေးကလည်းစိတ်နေက50ဇီးတွေနဲ့အမကလုံးဝ50ဇီးတွေနဲ့ကိုဒီမှာလုံးဝခြေမိုးနေအောင်မမကခတ်ပေးထားတယ်ညီမလေးလိုမျိုးเนาะအဲ့လိုထက်ထဲဝဝကြီးဝေးရတာကြိုက်တဲ့သူဆိုလို့ရှိရင်ဒါလေးယူထားမမထက်လျှော့ပေးမယ်လျှော့လို့ရတဲ့လောက်ကိုလျှော့ပေးမယ်แกพี่กูกะลีဆိုလို့ရှင်တော့ကိုယ့်ရဲ့ချက်ပတ်ကိုဒါလာခဲ့လိုက်တော့ကိုကလေးဆိုရင်တော့ကိုယ့်ရဲ့ချက်ပတ်ကိုဒါလာခဲ့လိုက်တော့เนาะမမကအကောင့်အသစ်ဆိုတော့မတည်ဦးဖြစ်နေတာဖြစ်မှာเนาะကိုကလေးဆိုရင်တော့ကိုယ့်ချက်ပတ်ကိုဒါလာခဲ့လိုက်တော့เนาะအဲ့မှာ AC ပြောလို့ရတယ် AC ပြောလို့ရတယ်ဒီတိုင်းလေးအရန်ရန်လာတော်လေးတော့ဟုတ်တယ်လို့တကယ်အရန်လာတော့ဒီဟာကိုရတဲ့သူဒီလုံးဝပွင့်တော့ပဲပြည့်ချူအကောင်ကမမရဲ့ကလေးပြည့်ပါအေးကဲအဲ့အကောင်တစ်ကြီးနဲ့အမကမတည်ဘူးဖြစ်နေတာ
လာခဲ့လာခဲ့ချက်ပေါက်မှာတို့တွေချက်ပေါက်မှာမို့ဗီဒီယိုကောပြောကြမယ်ပြီးမှနော်မြို့မမဗီဒီယိုကောခေါ်လိုက်မယ်နော်အဲ့တော့လက်သက်ကျွယ်လေးရကြတော့လက်သက်ကျွယ်လေးရဒါလေးဒီ60နဲ့1000ပါအလဲ3လုံးစီးနဲ့ပါရှင်60နဲ့1000ဒါလေးရတော့အလဲက3မတ်ဆိုင်နဲ့96သိန်းနဲ့8000နော် 0.77 Uber ရှိတ်လေးနဲ့96သိန်း8000ဒါလေးရကြတော့96တယ်လက်ခလေးပဲဝေးလိုက်တော့မနော်ဟုတ်ဒီလိုလိုလက်ညှိုးပဲဝေးလိုက်တော့မနော်ဒါလေးဒီ60နဲ့1000 205သိန်းနဲ့8000ဒါလေးရတော့96သိန်းနဲ့8000ပါကဲအမရာသူကလေပစ္စည်းတွေဝယ်တယ်ပြီးရင်ဒီတစ်ခေါက်တော့ဝတ်ရမယ်နော်မဝတ်လို့တော့မရဘူးဘာလို့လဲဆိုတော့မအေးခံပါဘူးလေညီမလေးကျေးဇူးများရတဲ့နဲ့မမလေးညီမလေးကိုသိပါတယ်မမရှော့ပေးလို့ရတဲ့ဟာဆိုညီမလေးကိုနှစ်ခေါက်ဆစ်စရာမလိုမမတကယ်မရလို့မရတဲ့ဟာလေးဆိုရင်ဒါနော် Bluetooth ပဲလေယူလိုက်မယ်နော်တကယ်ကျေးဇူးများရှင်ပါတယ်ရဲ့နာလေးဝေပါပြီးသွားနေမှစပြီးတော့ကမြတ်တော်ရင်နာမင်းမြတ်တွေ့ဖက်ပြောဝိမာစီကိုရောစိတ်ပါချမ်းမှချမ်းသာပါစေစီပတ်လက်လာပါလေခုတက်ပို့တိုးပွပါစေလို့ဆုတောင်းပေးလိုက်ပါတယ်ရှင်၄သိန်းခွဲလေးနဲ့ပါနော်ညီမလေးအဲ့တော့၄သိန်းခွဲ14ဝါလေးနေရမဲကြမယ်နော်14ဝါလေးနေရမဲကြမယ်ကျန်တာတွေကတော့အကုန်ကုန်ပါပြီရှင်14ဝါလေးနေရတော့ရှိပါမယ်အဲ့တော့14ဝါတရံဝတ်ပေးပါအောင်အဲ့တော့ဒီမှာပါဒါလေးကညီမလေးခန့်မူဟိုကတစ်ခါလဲမဲနိုင်ပေးလိုက်မယ်ညီမလေးကဝင်နေကြဖြစ်နေနော်ကက်ဆမအစ်တလေးဆိုရင်ဒါတစ်ချက်ဆောင်မယ်လေနော်ကဲအဲ့တော့ KKF ကဘလောက်ပေါင်းမလဲ KKF ကညီမလေးကြိုက်တဲ့သူကိုပြန်ပြီးတော့ဒီ KKF ကပေးလို့ရတယ်ညီမလေးသိလားရန်ကုန်မှာရှိနေအသီးမိတ်ဆွေကြိုက်တဲ့သူသွားမင်းတက္ကသိုလ်ကတသိန်းတသိန်းနဲ့ KKF ပေါက်တာညီမလေးကဲကံကောင်းလိုက်တာတသိန်းနဲ့ KKF ပေါက်တာပါညီမလေးရေပါတယ်ပါတယ်ပါတယ်ဒီမှာပါတသိန်းနဲ့ gig cap လေးเนาะ gig cap လေးပေါက်ပါတယ်ရှင်အဲ့တော့ကျေးဇူးများရင်တင်ပါတယ်ညီမလေးရေအနာလေးဝေအပေးသွားနေမှာစပြီးတော့ဓာတ်မြတ်တော်ရင်တမန်တော်ပြည့်ပြည့်ဝင်းမစီကိုရောစိတ်ပါကျမချမ်းသာပါစေစီဝါလက်လာပါရေခုတပူတူပေါ်ပါစေလို့ဆုတောင်းပေးပါတယ်ရှင်ကျေးဇူးများရင်တင်ပါတယ်ညီမလေးဗရမားကြိုက်ရင်ယူတာအဲ့ဒီဟာကညီမလေးပွင့်ောက်ကိုပြန်ပြီးတော့ဗရမားကြီးပဲဖြုတ်ပြီးတော့လေကာလာတစ်ခုကြိုင်ပြန်ရောင်းလို့ရတယ်เนาะမမပြောတာကိုမှတ်ထားဒီမှာ 2.65 လုံးဝပွင့်ောက်ဖြစ်သွားပြီကြိုင်ရင်ယူတာမမဒါလေးကိုရှော့ပေးမယ်တကယ်ပြောရကြိုင်ရင်ယူတာကြိုင်ရင်ယူတာကြိုင်ရင်ယူတာပါကြိုင်ရင်ယူတာပါရှင်နော်အဲ့ဒါလေးရှော့ပေးမယ်လက်တဲ့ကြွယ်လေးမှတ်ထားလိုက်ပြီတဲ့ပတ်စံဆုလိုက်မယ်ကျေးဇူးများတင်ပါတယ်ကဲဒါလေးလည်း၄သိန်းခွဲဒါလေး၄သိန်းခွဲနှိမ်ရမယ်ရတော့မယ်၄သိန်းခွဲပါအဲ့တော့လေမလေးခိုင်မို့ကအဲ့ညီမလေးမတုံးလဲလို့ရန်ကုန်မှာရှိတဲ့လူကိုလာယူခိုင်းလို့ရတယ်လို့သိလားနော်တုံးလို့ရတယ်လို့အဲ့တော့ဒီမှာပါရှင်နော်အမရာရေကဲဒါမျိုးတွေကစုရမှန်းနော်ဒါမျိုးတွေကစုရမှန်းနော်သူကသူ့စမြအကုန်ဝယ်ပြီးဝယ်လည်းမွက်ဘူးညောနော် gig cap ကဘလို့အလဲနဲ့ပြန်ဝယ်လို့ရလဲ gig cap ကတော့ပြန်ဝယ်လို့မရညီမလေးဒါအမလက်ဆောင်ထည့်ပေးရဆိုညီမလေးတို့ဝယ်လို့မရ gig cap ကဝယ်လို့မရဘူးဒါပေမဲ့ရေနာပစ္စည်းတစ်ခုဝယ်ထားသူကနောက်တစ်ခုဝယ်မယ်ဆိုရင်မမစီမံရေနာပစ္စည်းတစ်ခုဝယ်ထားသူကအခုဒီနေ့ live မှာနောက်တစ်ခုထည့်ယူမယ်မလားညီမလေး 5% auto off မမချော့ပေးတဲ့ဈေးချက်ကိုနောက်ထပ် 5% auto off ဒါကတော့ငွေသားပြန်မလဲပေးဘူးမမတော့ gigap က gigap ဈေးတန်းကိုပေးလာနော်အဲ့လိုမျိုးလေးတော့ရှိပါမယ်ညီမလေးတို့ကြိုက်တယ်ဆိုရင်ကြိုက်တာလေးရှင်ယူပါနော်အကြီးကတည်းကသူ့မှာသူ့မှာ3သိန်းဆိုရင်လည်း3သိန်းမို့သုံးလို့ရတဲ့အပြင်ကမှနောက်ထပ် 5% တို့ပါတော့အဲ့လိုမျိုးရှိသေးတယ်သူအားသာချက်တွေရှိသေးတယ်အဲ့တော့အမရာရေမလေးညီမလေးရေပြောပါကိုင်းမရလေမနော်အလဲရဗရမြတပွင့်ရွယ်ကြည့်ကြည့်လိုက်ညက်တသမ65ကျင်ပြောပေးနော်လက်တကြွယ်လေးကညီမလေး60နဲ့1000အလဲ3လုံးစီးလေးနဲ့60နဲ့1000အလဲ3လုံးစီးလေးနဲ့ပါသမီးအဲ့စိန်ကြိုးလေးပေးဝင်မလားဝင်မလားမဟုတ်ဘူးလေဘာဝတ်တာမလားဘာဝတ်တာမဝတ်ဘူးလေဘာကိုတမင်ပေးဝင်ချင်တာပေးဝင်ချင်တယ်ဆိုတော့ကြွညာခိုင်းညင်လို့
ဒီမှာဒါဆိုရင်ယောက်ျားလေးဝတ်လို့ရတယ်ဝင်းကလေးလည်းဝတ်လို့ရတယ်စိန်ကြိုးလေးအစ်စ်ထွက်ထားတာလေယောက်ျားလေးတွေကကြတော့ပြောမယ်ဆိုလို့ရှိရင်ယောက်ျားလေးတို့ကရွေးချယ်ကြအရန်နေတယ်ဘယ်ရလဲဝတ်လို့မရယောက်ျားလေးကဘယ်ရလဲဝတ်လို့မရဘူးစိန်ကြိုးပြူးပြပြဲကြီးတွေလည်းဝတ်လို့မရဘူးအဲအဲ့လိုဖြစ်တဲ့အတွက်ကြောင့်ဒါလေးဆိုရင်ဒါယောက်ျားလေးတွေဝတ်မယ်ဆိုလည်းအိုကေတယ်ပြီးတော့ဒီနားတွေကအစားလုံးဝပီတီတွေမှုတ်ပေးထားတာပီတီတွေမှုတ်ပေးထားဖြစ်တဲ့အတွက်ကြောင့်အရန်အဆင်ပြေတော့လှရနော်ချစ်သူချစ်စရာလေးအကြလေးရေပြောဆိုရင် live ဖတ်တာပေါ့နော်ဟုတ်တယ်တို့ live ဖတ်တယ်ဟုတ်ဒီဒီစင်ကြိုးလေးချစ်သူလေးရအောင်ကိုကိုနဲ့ live ဖတ်တာနော်အဲ့လိုမျိုးလေးရှိပါမယ်ခဏနေတော့ live ကိုတင်းလိုက်မယ်ညစမပြန်လွတ်မယ်ညစမပြန်လွတ်မယ်မိတွေကအခုကတအားမိတွေကဟိုဖြစ်တော့ဒီဘက်မှာဟိုမြေောက်ကျူးတွေပါပေါက်နေရောနည်းပြင်နေတော့ဒီဘက်မှာအဲကတိတ်မကောင်းဖြစ်တိုင်းတိမ်ကောင်းပြန်တော့နော်ကဲအမရာအမရာအမရာရှိသေးလားရှိသေးရင်ဒါလေးပြောတော့ဒါလေးကတော့ကိုညမတွန်းတွန်းတိုက်တိုက်နဲ့ကိုရောင်းချင်တာကိုညမအဲ့လိုပစ္စည်းကောင်းတွေစွတ်တက်တဲ့သူမို့လို့လိုင်းကြားညနေကြမှာလိုင်းတက်ထပ်ပြီးတော့တော့နော်အားဆိုညမပြန်တွေ့ကြမှာနော်ညကြမှာပြေးပါညကြမှာပြန်တွေ့ပါမယ်ရှင်ညဘယ်နိုင်ပြန်သွားပါเออ9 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 9